YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအင်းကလေးပေါ်ထလာမင်းကလေးကြီးပြီတော့ဘာမင်းကြီးကြီးပြီလားစင်းကြီးကမ်းကြီးဟာရှင်စီပြက်ကန်ပြက်ပြလို့ကျွန်မခေါအောင်လာစီတို့ရှင်းအောင်ပြန်ပေါက်တာမင်းမဖြစ်ဘူးစင်းကြီးကမ်းကြီးရှင်ကြိုက်ဖြစ်ပြီးစီပြက်ကန်ဒီလိုပါသမီးရဲ့အမေတို့ကူလာတဲ့အကြောင်းလည်းအမေနေလေးတို့ပါမိနေလေးရလည်းသူ့မနဲ့ပြင်းနေရလည်းဟိုးနိုင်ငံသားမှလုတော့လုံချာလို့အမေတို့ပဲဆက်ရောက်ထားပြရတာပါအဲ့ဒါကြောင့်သူဥရုအနေနဲ့လည်းမိလေးကိုသူသွားတဲ့နေရာဦးနေလိုက်ပေါ်တဲ့ညလိုက်ပုံစံလိုက်တယ်ဒီလေးရကစားဝင်လိုက်ပို့ခိုင်းရုပ်ရှင်လိုက်ပြခိုင်းတချို့နေကြတော့ဥရုနဲ့မအဆက်တဲ့နေရာရှိတယ်လေလိုက်မပို့နိုင်ပြန်တော့ဆိုတော့လေဥရုပဲစိတ်ကောင်းပါဟုတ်ကဲ့ကလေးကသူ့မိဘရဲ့နဲ့သူဆိုတော့အဆင်ပြေမှာပါဟိုအန်ကယ်တော့အန်တီတော့နဲ့ကြာတော့လဲအသက်ကတအားကွာလုံးနေရဆိုတော့အခက်ခဲရေလည်းရှိရှင်ရှိလာမှာပေါ့ဟိုကျမနားလဲပါတယ်အဲ့ဒီတော့သမီးနေနဲ့အန်တီတို့နီလေးကိုဘလို့အကူအညီများပေးနိုင်မလဲကွာဘပူပါနဲ့အန်တီရယ်ခဏလေးနော်ဟယ်လိုဟိုကိုထုံးဝင်းနဲ့မလာမြင်ကျမခင်ဗျခဏလောက်လာခဲ့ပါနော်အလုံးတဟားတာဖြစ်သွားမှာပါကလေးလိုအပ်တာတွေအကုန်လုံးကိုကျောင်းဖို့ကျောင်းကျူကအစားကိုရဝတ်စားတဲ့အကုန်လုံးတို့ကစားပေးနေမှာစားမှုပေးပါလိမ့်မယ်ဟာကျေးဇူးတင်လိုက်တယ်တော်ရဲ့ငါတို့မကြီးရဲ့လောက်ကကုသိုလ်လေးရဝင်လောက်ပါနှုံးနှစ်ဖက်လည်းအကျိုးရှိအစားကိုဝင်တာမျိုးနဲ့ဖြစ်တယ်ဥရောကတာလို့ခေါ်ပါတယ်ကွယ်ကျေးဇူးတင်ပါကျွန်တော်ကမုံဆိုးပါဗျာကျွန်တော်မှကလေးနှစ်ယောက်ရှိပါတယ်အရင်ကူတွေတော့ခေါ်ထားပါတယ်ဘာမှအာမကူအောင်ကလေးတွေကြည့်လိုက်လဲပူတီပတ်တီနဲ့စားရေးတောက်ရမှစအဆင်မပြေလို့ပါကျွန်တော်မှလည်းလေအလုပ်တစ်ဖက်နဲ့အလုပ်ထဲမှာနေနေတာဆိုတော့ငွေကြေးပြည့်စုံဝင်မယ်လေဗျာဘလို့မှအဆင်မပြေအိမ်ထဲကြည့်လိုက်ဗျမ်းပဓာအကြီးပဲအဲ့ဒါနဲ့ကျွန်တော်ကဲပါမပူပါနဲ့ကျွန်မတို့အကျိုးဆောင်လုပ်ငန်းနေအစားလုံးဝင်ဆောင်မှုပေးပါမယ်ဟုတ်ဘလို့ဝင်ဆောင်မှုမျိုးတွေလဲဒီအကူနဲ့အသက်ချင်းရွယ်သူဘုံဝန်နဲ့အမိုက်ကကျွန်မရင်မှာရှိရဲ့ဟုတ်ကဲ့ခဏလေးနော်ဟယ်လိုဟိုမမောကျမရုံကလာခိုင်းလိုက်ပါနော်
ီမိုင်နမယံသမောနဲ့အကိုကြီးအိမ်မှာအဆင်မပြေတာတွေကိုအင်းရှင်မတရားလိုအစားထိုးဝင်ရောက်ပြီးတော့သူပဲစီမံခန့်ခွဲပေးပါလိမ့်မယ်မကုံတဲ့နာမကုံရအောင်လိုအပ်တာတွေအကုန်လုံးသူပဲစီစဉ်ပေးမှာပြီးတော့ကလေးတွေအတွက်ကောအိမ်မော်တွေအတွက်ပါမျက်နှာပေးနိုင်ပါလိမ့်မယ်ကောင်းလိုက်တဲ့အစီအစဉ်ပြကျွန်တော်ဒီမှာလာဆွေးနွေးတော့အရင်မှန်ပါပြီဟုတ်ရန်ကျစ်စစ်တယ်ပါကြာရန်ကျစ်စစ်တယ်ဟိုဒါနဲ့လေဒီအမအိမ်အောင်ရှိတာလေကျမပြောချင်းအမေကိုလုံကျွေးနေတာပိုကောင်းအောင်ပြန်ပြီကွာဟာချင်းဟောဟိုကျွန်တော်ပြောတာလေဟိုအပြူဆိုတော့ကျွန်တော်သားသမီးတွေကိုပို့ပြီးဂယူဆိုင်နိုင်တဲ့ဘောပါဟုတ်ကဲ့အဲ့ဒါကျေချင်းမဖြစ်ရလေဟိုရေသူများတွေအတွက်ကြတော့အစားထိုးကျိုးဆောင်လုပ်ငန်းနဲ့နင့်ကြတော့ဟဲ့ငါကဘာဖြစ်နေလို့လဲဟဲ့သူများရဲ့လူနေတဲ့ကွက်လက်ပဲဖြစ်နေနေလေနေ့ပြင်းနာမှာလူနေတဲ့ကွက်လက်လည်းဖြစ်အောင်လို့ပြောတာဟုတ်တယ်ဟုတ်တယ်ခင်မပြောတာဟုတ်တယ်နင်ကလေငါတို့လောက်ကိုဖြစ်မရှိဘူးအကြောင်းကနေအခုချိန်ထိရီးသားဆိုလို့မူးလို့ရှူစရာမရှိဘူးမို့လားဒီမှာနှာမမောလို့ရှူစရာလည်းမလိုဘူးအေးအေးဆေးနေရတာပဲကြိုက်လို့အပြေကြီးလုပ်နေတာဟိတော့ပါဟာကိုကိုယ်ကအဖြစ်မရှိရင်ဖြစ်မရှိဘူးပေါ့အေးကောင်းမဆုပ်တယ်နော်ငါလုံငန်းကြီးလာပြောငါ့ကိုလာပြီးစော်ပါနဲ့နာတော့မှာကြောက်နေရမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်လင်းငွေကနေစနေနေ့ထိဇရားချပြီးတော့ကျွေးနေဆက်တော့ရငါဘယ်လိုလုပ်ဖီလေးလာတော့မလဲကွာဘယ်နည်းဟိုဘာစားရတော့မင်းဆိုတော့အလွတ်ရတယ်ညာဘီရင်ဆရာလုံးများတွက်ချက်ပြီးတော့ကျွေးနေတာဟုတ်ချို့ဟုတ်ရဲ့အဲ့တော့ဘို့ဘို့လေဘို့ဒီကောင်မြင်တမ်းပေါ့ဒီကောင်တရားမစီစဉ်တတ်ဘူးဘို့ရဲ့အဲ့ကြောင့်သားကလေဘို့တေချာလို့ဇရားချပြီးတော့စီစဉ်ပေးထားတာဘို့ဒါရင်ကြိုက်လက်ကားရတော့ဝယ်တော့မနေ့ကျတော့ breakfast ကဆိုင်ကเนาะထမင်းကျတော့ chain နဲ့ကျတော့လေဒီမှာဓာတ်ပေါက်ဆိုင်ကကလားမစလားအနံ့ငါ့ကိုဆွဲနေတည့်ရတာငါပြောတာဒီမှာဖွယ်ဖွယ်ရရာလေးချက်ပြူစားရတယ်ပြောတာဟောဘာလဲအဲ့ဒါပြောတာလားအဲ့ဒါလွယ်ပါတယ်ဘောလေဟိုမင်းဒီတကောက်တော့အိမ်မှာလာနေခိုင်းလိုက်မယ်လေเนาะဟဲ့မင်းတော်လေဖက်မင်းစကားမှုမယ်နေငါပြောမဲ့စကားကဘာလဲဆိုမင်းသိတာ။ဘယ်နဲ့ဒီရွယ်ရောက်နေကုမ္ပဏီကြီးတစ်ခုလုံးကလည်းဦးစီးဦးဆောင်လုပ်နေတယ်။ဓာတ်ပုံမိမမရနိုင်ဘူး။ဟင်အင်းသူကအိရှင်မှာရှိမှာတင့်နေလား။အဲ့ဒီတော့မှဘသူကဘာကြိုက်တတ်တယ်ဘသူကဘာကြိုက်တယ်ကုမ္ပဏီရလည်းချက်ပြူကျွေးနေတယ်။အခုတော့ဘယ်နဲ့။တနေ့လာလေးဆိုင်တနေ့လာလေးဆိုင်ကဟုတ်တယ်။ဒီမိမအိမ်လို့ကိစ္စပဲခဏခဏပြောနေတာပဲ။ပြောရလေပြောရလေမင်းမပြည့်မရှိပြန်ကိုပြည့်မရှိလို့ပြောတာပုတ်ပြေးပါဘွာဒီကောင်တော့ဒီလောက်အပြည့်မရှိတဲ့ကောင်ငါ့ဘာငါချပြီးဒီစုံတယောက်နဲ့ချာပံပြေးစားပြည့်မယ်ကောင်ဟုတ်ဘောအဲ့လိုအပြောင်းမကြမ်းနဲ့နော်ဒီဒီမဟုတ်ဘူးလေအဲ့ဒါပြောလိုက်မဟုတ်ဘူးလေအဖိုးလေအဖိုးနဲ့သားလေးမိဖို့နှစ်ယောက်တည်းရှိတော့ဗျာဒီလောကကြီးမှာလေပြည့်ကြည့်မှအဖိုးရဲ့သားရဲ့နှစ်ယောက်တည်းရှိတာအဲ့တော့လေဟိုသားအပြည့်မရှိဘူးပဲထားတော့အောင်တဖိုးကလေအလိုင်းကြံနေတယ်ဘာဖြစ်လဲလားအော်အဲ့တော့အဖိုးလှုပ်ရှားမယ်ဆိုရင်လှုပ်ရှားလိုက်အကြည့်ယူတယ်ခွင့်လို့လေဟဲ့ဟုတ်ကြောလာလာညနာကလေးလို့ညနာကလေးဘုမလာတော့ဘူးလေခွင့်ရုံသွားမှာနောက်ကျနေပြီအသားလမ်းမလေးတွိုင်းလိုက်နေအဖွားကြီးတယောက်တွေ့အချစ်ခဲ့လို့ပူးနေတယ်နော်ရှောင်းတာဘယ်ပါလဲမီးရောက်လာဘူးမီးရောက်抓着我！努力要拿，努力要拿你！哎呀！
เชื่อไหมกูเลี้ยงเชื่อไหมอ่ะพี่เนี่ยเลยสักทีนี่ฮะกูเลี้ยงเลยจะนอนเมียนากูเลี้ยงสุ่ยเพี้ยนะกูเลี้ยงมาเลยมาดาวเชื่อไหมกูเลี้ยงเชื่อไหมถ้าเชื่อเลยแล้วพี่ล่ะจ้าใจอ๋อมาบุกเลยกูเลี้ยงเลยมาหูอ่ะพูเลยอ่ะพูกูเลี้ยงด้วยสนิทเล่าฉาอะไรเชื่อไหมกูเลี้ยงเชื่อไหมนี่นะเข้ามาเฮ้ยเมียน้องเจียมมาอุ้มน้องเจียมนะมาดาวบ่าวกูเลี้ยงเลยมาดาวกูมาดาวกู ตะเกียงยาวเนี่ยตะเกียงยาวนี่แหละวะไปไปหาเลยไปหาเลยเราจะโน้มเลี้ยงมันดีอยู่กูเนี่ยทำเมนซ่ากันเนี่ยมาเยาว์นะมีตาสู้ไล่กูเยาว์เลยอะกูยาเชื่อไหมเชื่อไหมกูดีตัวอะไรตัวอะไรตัวอะไรนี่เนี่ยเดี๋ยวมาพี่มาเอาอันนี้ข้าวหมูกินน้องพี่เอาข้าวผัวกูดีกว่าจะโน้มทอดจานอะไรกันนะตัวอะไรเปล่ากูเนี่ยเชื่อไหมน้ากูดีเราตัวอะไรดีเนี่ยทอดกว่าตัวอะไรตัวอะไร พี่อะพี่อะคุยตาดีไปรู้จักอะไรล่ะพี่อ๋อฮะยี่กันอะไรนะนะพี่มาพี่อะเอาล่ะจะโน้ยดูดีก็ยี่ก็จะโน้ยกูมีมาดูแลอุ้ยอุ้ยสองลูกนี่แหละวะนี่ถ้าเราพูดเรื่องมุกมาดูดีเนี่ยยัดสวยแล้วมีเลยได้ยังมีบ้างยังเก่งนะพี่เสียพี่อะเอาล่ะก็ ด้วยตัวมีชูชูวิ่งเดียวมีนะผู้ยมีผู้ชูอ๋อมุดชูเลยนะมุดท่าหรือท่าท่าท่าไปเลยสามวันเลยสามวันเลยชูอะไรมุดกูอันนี้ท่าละท่าเลยอันนี้ท่าเลยอันนู้นเลยอันนั้นเลยจ้าจงมาเลยจ้าจงมาเลยจงท่าหรือโอเคสามวันเลยสามวันเลยเฮ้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 ยเ
ဖိုးအဖိုးဖိုးတို့လုံးရတယ်ဖိုးအဖိုးမြေဖိုးကြီးအဲ့လောက်လုံးရလိမ့်မယ်လို့တတ်တင်မထားဘူးဟိုအဲ့ဒီဖတ်ဒီမနေမှာတောက်ဆက်ပေးရတယ်လို့ကြာစကားလည်းအောင်ပြီးချာမလားချာမလားနဲ့ဟုတ်ဒါမဲ့မင်းအိမ်တွင်းမှုနိုင်နေနေကွာမိဖို့ကြောင့်အချက်ပြုတ်အရန်ကောင်းတာလူကတက်ဟောမှာဗောကောင်းမှာဗောအဲ့ဒီခန္ဓာကိုယ်ကြီးနဲ့မှတော့အချက်လူကကောင်းပြီဗောအဖိုးကဒါမဲ့ဖိုးကအဲ့လောက်ဝပြီးတော့စကားလည်းမပြီးဘူးဖိုးရဲ့တန်းနေဘလို့လို့ဖြစ်မှာလေအဖိုးရဲ့ဒီမင်းအင်းရှင်မဆိုတာအိမ်တွင်းမှုကိုနိုင်နေမှုအရေးကြီးတယ်ကွာမင်းအားရတဲ့မှာလေဒီကောင်ကလေအိမ်ကိုခေါ်ပြီးတော့ချက်ပြုတ်ခိုင်းအောင်မင်းမင်းကမြည်ကြည့်ကြတာဗောကငါတို့သူတို့လက်ရအောင်တော့မလားဟုတ်အဲ့ဒီဖရီမောကိုခေါ်ပြီးမြည်ရင်အဖိုးကဘုံမြည်တားကမမြည်အဲ့ဘယ်လိုလဲကွာအေးကိုယ်တတိယမနီးစအေးဝစီမစီမဘုဒ္ဓဟဲ့ဟာကဲတော့တော့ဆက်မကွာကောင်းမင်းမင်းကိုရှက်လို့နေတယ်တဲ့အပြင်မှာစောင့်နေမယ်တဲ့ဘာတွေ့လဲဆက်မပေါ်ရှောက်လို့နေလေဘုရားကျွန်တော်စိတ်ညစ်တာပြီဗျာဘာမှစောင့်တော့မဟုတ်ဘူးဒီတခါတကယ်ဒီတခါတကယ်မိုက်တာဗျာတဲ့လားနော်ကောင်းမလေးရလေအရင်တခါလေးဖတ်တီမမဟုတ်ဟင်စကားလေးပြီးတယ်မင်းတို့ခေတ်စကားလေးပြောလို့ရှင်အလန်းလေးဗျာတလားဖိုးရလေဗျာဒုက္ခပဲဖိုးရတော့ဒုက္ခမဟုတ်ဒုက္ခဒုက္ခနောက်မှမောင်ကျန်တို့ဖြစ်နေဦးမယ်ဟာသူမိပါတယ်ကြည်ပြီးတင်းတိုင်းမယ်နော်ကောင်းမလေးငယ်လေးနေလေကွာတင်းလာချောလေချောလေတော့ဆက်မှာဟိုးဘယ်လိုဖြစ်နေဒီကောင်ကွာတွားကိုကိုဆောင်နေဟာကိုကိုရဲ့ခီလေးပန်းလေးတစ်ခုထူထားတယ်။ဟုတ်ခီယာပန်းချစ်တယ်ဟော။ဘူးရီမကိုကိုမတရားပန်းလေးတစ်ခုထူထားမြဲတယ်ခင်ဗျာပြရှင်ခွလပါနော်။ခွလပါလေခွလပါရဲခုပါဟိုတိုက်တက်တော့ပူရတယ်ခေဆက်မရှိ။ဘိုးဘွားပြောပါတယ်ဘိုးဘွားတိတ်လိမ်လာပြီးတော့တိတ်တဘောကောင်းလာတယ်ဟုတ်တယ်မလားကိုကို။ဟုတ်ကဲ့ဟုတ်ပါရဲ့။ဘိုးနဲ့ခီယာလေတုံးနဲ့လေးလို့ပြော။ခီယာနဲ့ဝင်နေကြရတာပေါ့။ကြာအမေလိုလေကကုတ်ကောင်မနေနဲ့ခီးရဲ့ကျရှင်လေးကဟိုဘက်လမ်းနဲ့ဒီဘက်လမ်းလေကန်ကျမကကုတ်နဲ့ခီးကိုဘလောက်ပဲခွဲထားခွဲထားအခုတန်တရာဒီဘက်လည်ပြီဆိုတော့ကကုတ်နဲ့ခီးနဲ့ပြန်ဆောင်ရမယ်ပေါ့ဖြစ်ပါဖြစ်ရလေဗျာဟိုကကုတ်နဲ့ခီးကလေအခုမှသာလူချင်းဆုံမှုတာဖဖကကကုတ်တပုံပေးထားလို့လေဟိုခီးကတိမြန်ကြားလာပြီဟိုခီးရဲ့အိမ်မက်တွေကိုလေကကုတ်ကစုံမထားတာသိတာဟမ်ဟိုလုံးထားလိုက်ပြန်တကယ်
ေတော့ခင်ရဲ့ဘဝလေဟောဒီကနှင်းစီပန်းလေးလိုပါပဲစူးတွေရှိနေတော့ပံမဲ့သူကမဲ့နေတယ်တကယ်တော့ဒီနှင်းစီစူးလေးဆိုတော့အာအာစူးစူးပါပြီစူးစူးပါပြီဘာလဲတွဲတယ်တွဲတယ်ဘာလဲတွဲတယ်မထွက်ဖိုင်းနဲ့တဲ့ဆိုရင်အများကြီးထွက်နေအောင်မကောကတွဲမထွက်ဘူးလို့ပြောရတယ်နော်အရေးရဆန်တာပဲရုပ်ရှင်ထဲမှာဆိုရင်လေမင်းသားမင်းသမီးရဲ့လက်ညှိုးပစ္စလေးတွေကိုထည့်ပြီးတော့အဲ့ကျွေးကိုဆောက်ပေးတာ။ဟာ။ရအောင်ကိုကိုကိုဆောက်ပေးရမယ်။ဆောက်။ဆောက်ကိုဆောက်။မဆောက်ပါဘူး။ဘာလို့ဆောက်ရမလဲ။ဟာမရအောင်ကွာဆောက်ရမယ်ကွာ။ဟာခဏအဲ့လိုမလုပ်နဲ့နော်။ဆောက်ပေးသေးတယ်။မဆောက်ပါဘူးလား။ဆောက်ပါလို့ဆောက်။မဆောက်ဘူးနော်။ခဏအဲ့လိုအတင်းမလုပ်နဲ့နော်။မဆောက်ဘူး။ခင်တိလိုက်ပါပြီကိုကိုရဲ။ကိုကိုတိုက်ရဆက်တာပဲ။ခင်ပေါ်ရရဆက်တယ်။ကိုကိုမဆောက်ရင်နေဖို့ကိုကကိုပဲဆောက်မှာ။အဲ့ဒီဘူးလေကွာခေါင်းဝါလေးကငငယ်ချောချောလေးဆိုတော့မင်းများသဘောကျလိမ့်မလားလို့ငါကတော့မင်းကိုအမွန်းတင်ပြီးပြောလိုက်သေးတယ်ခေါင်းဝါလေးကရုပ်ရှင်ယူအစိုးရယူယူလေအဲ့နင်းဖြစ်ချင်တာလေငါမီးကလုပေးလိမ့်မယ်သူကပတ်စံချမ်းတာလေအဲ့ဒါတော့ပြောလိုက်သေးတယ်ဗျာဟုတ်ပါဘူးလုပေးမယ်ပတ်စံလည်းချမ်းတာနော်တခါလဲစိတ်ကစားစင်းကိုရအောင်ပို့ပေးလိုက်မယ်နော်ဟိုအဲ့ကောင်ဒီကိုဘယ်ကနေရှာလာလဲဒီလိုပဲကျမ်းပါရှာရတာပေါ့ကွာမင်းဒီတယောက်မကြိုက်ဘူးလားငါမှလေမိတ်ဆွေတွေမှာသမီးတွေအများကြီးဒီကရှာပေးဦးမယ်မင်းတို့လားမလုပ်ပါဘူးဘူးမလုပ်ပါနဲ့တာရှစ်ခိုးပါလေမလုပ်ပါနဲ့တော့ဘူးရယ်တာနဲ့တယောက်နဲ့မှာအဆက်ဆက်လည်းမတွေ့ပါဘူးဘူးရယ်မရှာပါနဲ့တော့ဘူးဘာကြီးလို့တာတော့အဲ့တော့မိမပေးစားခြင်းနေရလဲအဖိုးကိစ္စလည်းမဟုတ်ဘဲနဲ့ဟင်ငါကိစ္စဆိုအိမ်မော်ကွက်ကနေတော်ရောက်နေသေးတယ်ဟင်ငါအသက်ကြီးပြီကွာနော်ကျမ်းမာလေးပြည့်စုံတာမဟုတ်ဘူးအဲ့တော့ဒီကြားထဲမှာမင်းကိုအရှင်မတယောက်နဲ့တင်းတောင်းတင်းနေငါအမြင်ကျွန်တော်အဲ့တော့တော့မိမယူစီရင်လေကျွန်တော်ယူမယ်ကျွန်တော်မိမကိုရှာမယ်ကျွန်တော်အချိန်တစ်နှစ်ပဲတစ်နှစ်ပဲတစ်နှစ်များတစ်နှစ်တည်းငါကန့်သွားရင်ပဲတယ်လို့ဟုတ်ဖို့ရပြအဲ့တော့ခုနှစ်ရက်ခုနှစ်ရက်အဲ့အဖိုးကျွန်တော်တစ်တက်လောက်ပေါ့မယ်မိမကိုကျွန်တော်တစ်ပတ်ထဲနဲ့ဘယ်လိုရှာမလဲအဖိုးရဲ့ဟိုတလောက်လာစီနှစ်လောက်လာစီအချိန်ပေးရမှာပေါ့မရပါဘူးမင်းက3ရက်တူပေးမယ်10ရက်တွင်မင်းရအောင်ရှာအဲ့ဒါမှမင်းစိတ်ကြိုက်မရလာရင်ငါမင်းကြိုက်ကြိုက်မကြိုက်ကြိုက်ရရနမင်းကပေးစားမယ်ဒါပဲဟုတ်တယ်ပြီးတော့ရှာမယ်ဘူးရှာမယ်အေးရှာမရရအောင်ကိုရှာပြမယ်ဟာဖိုးနဲ့ကွာမိမတရားကိုစေရဲ့တွင်ရအောင်ရှာပြီးတော့ယူခိုင်းတယ်မိမယူပါများမမ်းမို့အုံဖော့ဆိုရတာကြာနေပဲကျော်ညာအစမ်းပါအထွေထွေအစာတို့အကျိုးဆောင်ပြုမယ်ရည်သည့်ကိစ္စမဆိုရည်သည့်အရာမဆိုအစာတို့ဆောင်ရပေးပါစေရည်သည့်ကိစ္စမဆိုဟုတ်ပြီซีมิชิแกมิชิชิซีเจ็ดกันเจ็ดเนี่ยทีคอมมูนีอ่ะวันนั้นก้าวเลยป่ะไม่รู้ตะทีโคเลยลงพิซซ่าสกาเจอจิพี่มาชิเนซิปองนี่ล่ะโอวาซาดาเป็นชาติที่ได้อ่ะถ้าเกิดเลยพี่มาเลยแหงวินอถุยๆอาสาโดอโจยองลงแน่เนี่ยงาติบาเลยพี่มาจิ้วเลยแน่มาล่ะเนาะต่อมาตะทีโคก็ต่อมาจม้านำเมียแหงวินโดดีลงงานจม้าอุซีอ่ะตะทีบ่ဟုတ်တယ်ဘာဖြစ်ချင်လဲဘာမှဖြစ်ချင်မှာဘူးအလုပ်လေးခုအချင်းလို့ပါပြီးရဒါကဲအရှင်းကိစ္စပြောစီတန်လေးမာလိုက်တာဟိုကလေသတင်းစာထဲမှာကျွန်တော်ခင်ဗျားတို့ကုမ္ပဏီရဲ့ကြော်ညာကိုဖတ်ရဲခင်ဗျားတို့ကြော်ညာရဲ့မှာဘယ်အရာမှမဆိုအစားထုတ်ဝန်ဆောင်မှုပေးနိုင်တယ်လို့ပါတယ်အဲ့ဒါဟုတ်တယ်နော်ဟုတ်တယ်လေအဲ့ဒါဖြစ်လို့လဲဒီလိုပါ
ကျွန်တော်ရှင်းပြမယ်။နည်းလေးတော့စိတ်ရှိရှိလေးထားပြီးနားထောင်ပြီနော်။ကျွန်တော်မှာအဖိုးတယောက်ရှိတယ်ဗျ။အဖိုးကကျွန်တော်ကိုအရန်ကိုအိမ်အောင်ပြည့်စေချင်တာ။ဟိုခက်တာကျွန်တော်ကလည်းမိမမယူချင်သေးဘူး။ဒီတိုင်းမှာကျွန်တော်လွတ်လပ်နေချင်တယ်။ဒါပေမဲ့အဖိုးစိတ်ချမ်းသာအောင်လည်းကျွန်တော်ကမိမယူဖို့ယူမှဖြစ်မဲ့အချိန်တွေဖြစ်နေတယ်။အားကြောင့်လေခင်ဗျားတို့ရဲ့ဝန်ဆောင်မှုလုပ်ငန်းကနေပြီးတော့ကျွန်တော်လည်းဟန်ဆောင်လက်ထပ်ဖို့အတွက်မိန့်ကလေးတယောက်တော့ကျွန်တော်နှားခြင်းလို့ပါဟမ်ဟုတ်တယ်လေဟာကျွန်တော်မိမဖြစ်နေဟန်ဆောင်ပါလေအကျွန်တော်နှားခြင်းလို့ဟာရှင်းကိစ္စဘယ်လိုရောတခါမှမကြားဘူးပါဘူးဒီမှာအစားထုတ်ဝန်ဆောင်မှုပေးတယ်ဆိုတာနှစ်ဦးနှစ်ဖက်မနစ်လာပဲနဲ့အစင်တရားကျမတို့ကအကျိုးဆောင်ပေးရအခုရှင်ပြောတဲ့အတိုင်းအကျိုးဆောင်ပေးရမယ်ဆိုလို့ရှင်အကျိုးဆောင်ပေးရတဲ့တစ်ဖက်မိန့်ကလေးမှလည်းနေနာမှုတွေဖြစ်လာနိုင်တယ်ဟာရှင်းလို့ကိုကျမလက်ခံလို့မဖြစ်ဘူးဟာလက်ခံလို့မဖြစ်ဘူးဟုတ်တယ်ဟာခင်ဗျားလေဗျာအဲ့ဒါခင်ဗျားတို့ကြွန်လာတယ်မှာဘာဖြစ်လို့ဘယ်အရာမဆိုဝင်းစားမို့ပေးနေတယ်လို့ကြွန်လာထားတာလေဗျာအဲ့ခင်ဗျားတို့လိန်တာအဲ့စားလုံးကိုဖြုတ်လိုက်ဟုတ်တယ်ဗျာခင်ဗျားတို့ကလုံဝင်းညာလည်းမဟုတ်ဘူးနဲ့လာပြီးကြော်ညာထားတယ်ရှင်းနော်ကျမလုံဝင်းအောင်မစော်ကားနဲ့နော်စော်ကားမှမဟုတ်ဘူးလေခင်ဗျားမလုံနိုင်ဘူးကြော်ညာနဲ့ပေါ့ဗျာကျမတို့အကျိုးဆောင်တော့ငါဒီကိုလာအပ်တဲ့အလုပ်မှန်တယ်ဗျာအကုန်လုံးအောင်မြောင်လုံနိုင်တာကြီးပဲဟာရှင်းပြောတဲ့အလုပ်ကိုလက်ခံလို့လည်းမဖြစ်ဘူးကျမတို့မလုပ်ပေးနိုင်ထားပဲလေဗျာကျွန်တော်လေတကယ်ကိုဂျင်းနဲ့ဂျက်တဲ့ရောက်နေလို့ပါတကယ်ကိုကျွန်တော်ခင်ဗျားရဲ့အကူအညီကိုလိုအပ်နေလို့ပါဗျာပြီးတော့လေကျွန်တော်ဘူကအသက်80ကျော်ပြီဗျာဘူကချက်တစ်ခွက်ကလည်းမကောင်းဘူးဘူမလေးနှလုံးသွေးတော်စီးကျူရောရှိနေဗျာကျွန်တော်တမိမ့်မမီဘူးဆိုရင်ဘူကအရင်အောင်စိတ်မချမ်းမသာဖြစ်ရမှာအဲ့ဒီစိတ်နဲ့ဥစ္စာတစ်ခုခုဖြစ်သွားရင်တော့ဒုက္ခပဲဗျာအတော့ကျွန်တော်ခင်ဗျားကိုကူညီပါလို့ပြောတာပါ။နော်ကျွန်တော်ကူညီပါဗျာ။ဟိုအဖိုးချင်းကိုချင်းစာပြီးတော့ရှိသေး။ကျွန်တော်ကူညီပြီးပါဗျာ။နော်တကယ်ပါ။ကျွန်တော်တကယ်ကိုလိုအပ်နေပါ။ဒုက္ခပါပဲရှင်။ရှင်ကြီးရလေတကယ်ကိုအခက်တွေ့နေရပုံပဲဆို။ကူညီမယ်ပေါ့။ဟာ?ကူညီပါပါ။နေပါဗျာ။နေပါ။ကျွန်တော်ဟိုတနာသာအပြင်နေပါဗျာ။နော်ခင်ဗျားကျေးဇူးလေ။ကြော်ဒီသက်မဟုတ်နောက်ဆက်သက်လုံးဝမပြီးပါဘူးဗျာ။နော်ကူညီပါแกฮอบีอาဆိုလို့ရှိရင်ဒီအခန်းထဲမှာကျမတို့အကျိုးဆောင်လုပ်ငန်းကဝန်ထမ်းမင်းခေးရဲ့တက်ဖို့ကုန်းရှိရယ်အဲရှင်အစင်ပြီးရဲ့တယောက်ရှိလိုက်ပြီးလို့ရှင်သူတို့ရှင်အလုပ်ကိုလက်ခံဖို့ကျမမနေရအောင်ပြောရမှာနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲအဲ့ထဲကဘယ်သူ့သဘောကြလဲဘူးမှာဘုံမကြောက်ဟုတ်တယ်နားလေကျွန်တော်ဒီတယောက်တော့လေဘာတော့ကြည့်ရသူတယောက်လေဝိုင်းနဲ့တူတယ်သူတယောက်တော့လေကဲပါရှင်တော့ကြီးများရဲ့လူပဲအဲ့အဖွားနဲ့တူတာလေဘာတော့ဒီခဏဖယ်ထားလိုက်ရှင်ရွယ်နဲ့မသိမင်းကြီးနဲ့ရှာလိုက်လေကျွန်တော်တယောက်မှာဘုံမကြောက်ဟာရှင်တော့ကြီးထူတယ်လူပဲကျမကိုယ်တိုင်ဝင်ပြီးသေယုတ်ဆောင်ပေးပါမယ်ဆိုရင်တော့ရှင်စိတ်တိုင်းကြမှာမဟုတ်ဘူးတော်တော်စိစားကြောင်းနဲ့တကယ်တကယ်နော်ကောင်းတော်ပါဗျာကျွန်တော်အစိုးရရဲ့အဲ့တော့ပြောချင်နေတာဒါပေမဲ့ခင်ဗျားကဒီလိုမျိုးရဲ့ပိုင်ရှင်ဆိုတော့ကျွန်တော်အားနာပြီးတော့ပြောမှမဟုတ်လားတရားရင်ကျမဟုတ်တယ်ကျမကိုဟုတ်တာပေါ့ဟုတ်တာပေါ့ခင်ဗျားပုံစံခင်ဗျားတစားနေဆိုရင်လေကျွန်တော်ဘုရားကြိုက်မှာရှင်မှာစကားပြောရတယ်မဟုတ်ဘူးဒီဘုရားကြိုက်မှာဆိုတော့ကျွန်တော်ဘုရားသဘောကျမှာလက်ခံမှာဆိုပြောတာလားဟုတ်ပါဗျာဟိုကူညီနဲ့ပြီးတော့လေကျွန်တော်အစိုးရရောတခါလေးခုန်လိုက်ပါဗျာအဲ့လိုပြောနေမှာတော့လက်ခံနေပေါ့လက်ခံလိုက်ပြီနော်ကျွန်တော်ဝါရတယ်ဗျာဝါရတယ်အရင်နဲ့ကျေးဇူးတင်တယ်သိလားကဲပါနေပါအောင်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ရှင်နဲ့ကျမဒီကိစ္စကိုအစီအစဉ်ဆွဲပြီးအသေးစိတ်ဆွေးနွေးရမယ်ဒီလိုကိစ္စမျိုးဆိုတာနေကလေးဘက်ကအများကြီးထိခိုက်နေတာလားပြီးတော့ကျမအပြိုးရှင်ကျွန်တော်ကယူယူပဲဗျာရှင်ကဘယ်သူမှမေးနေတယ်ပြောပြရတာပါကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အခုရှင်ဖို့ရုံသွားအောင်ကျမတို့ဘက်ကဘာဆလုပ်ရမလဲ။ကျွန်တော်စဉ်းစားထားတာကကျမတို့ကျွန်တော်ညတရားဝင်သွားပြီးတော့ဆက်ဖြက်စာချုပ်မှာလက်မှတ်ထိုးလိုက်။ပြီးကျွန်တော်ဟိုအဲ့ဒီစာချုပ်ကိုပြလိုက်။ဟိုလူသိရှင်ညာမဖြစ်အောင်အဲ့ခံဝေးမှာတော့မယူဘူးလား။နောက်ထပ်တစ်နှစ်လောက်နေညဘာရှင်း။ဟာနေရောတစ်နှစ်များတယ်6လ။ပြီးလို့ရှိရင်ရှင်စာချုပ်တစ်ခုမှာ6လနေလို့ရှိရင်ကျမကိုကွာရှင်းပေးပါမယ်ဆိုတဲ့ခံဝန်ကတိကိုရှင်လက်မှတ်ထိုးပေးရမယ်။ဟုတ်ပြီလားခင်ဗျာကျွန်တော်ကူညီမဲ့လူပဲခင်ဗျာတော့ပါကျွန်တော်ထိုးပေးပါမယ်ဒါလေကျွန်တော်အကျိုးဆောင်ကားကိုပြန်ပေးရမှာလဲ6လတခါရှင်းရမှာလား6လတခါမရှင်းနဲ့
อูตะละตะคาเวอเป็ดရှင်พี่รู้ရှင်อะกูရှင်ลอกกูละขั่นไล่ไปสรอกตะละสาตะคาได้ไปเกละเนาะอะลอกไปมาเลยตึ้งไม่มาบ่าวจม้าอ่ะจม้าอโจซองโรงงานของแช่ปิ๋อရှင်ลอกกูละขั่นมาสรอกจม้าอโจซองโรงงานย่าเดตะละสาวงกูไปบ่าตะละสาวงไม่พอบ่าวชิเลยไม่ดีนะงาเต็งเลยล่ะงาเลยนี่อะไรอ่ะโจซองโรงงานตะละงาเต็งไม่รู้ล่ะရှင်ย่าอ่ะเฉยไม่ลงเลยดาราม่าเมคลิเตียเนี่ยไอ้หนูนี่ตึกขาวที่ไกลสุดมันน่ะจริงไม่ป่าดิเนาะงาเต็งเนี่ยไปตะโมดูป่ะဟုတ်ပြီသဘောတူရင်စကြုပ်ချက်နော်ဘာမှမစင်ဘူးဘိုးရှိဦးရောင်းရင်ခမ်းနဲ့ကြုံနေရတယောက်တယောက်ဘယ်လိုခေါ်ပြီးဘယ်လိုပြောမှာလဲจม้าอกูเรมองนี่ว่าไม่ขอรับเลยเนี่ยแหละขะมะจุ๊กเนี่ยหูตัดดูเยรีสรอกขะมะจุ๊กกูมูลูกขอขะมะจุ๊กก็วินลูกขอมั้ยบ้าชิไม่ใช่มุล่ะไม่ใช่หูบ้าบ่เนี่ยดิเนี่ยนำเนี่ยแมเฮวินสรอกเปียอ่ะสรอกกูเฮวินลูกขอจริงดิล่ะซูบ่าอ่ะสรอกชื่อของจม้ามูโมเปียโมบ้าเลยเปียคณะๆเนี่ยอ๋ออัจฉิเปียมึงก็ซ่าขอดีอ่ะชิงอ่ะฉันโหเนี่ยขอละลูกโอเคมาปูซ่องโอ้ปูไอ้ท่านเนี่ยมาซ่าพั่นดิเลยเปียได้ละบ้ากว่าเปียเปียโยซ่ามาอะพูอ่ะเนี่ยอูดาตายไอ้ရှင်มาลีลูกกูอโพตอมแม่อโพเอมีมาลีตุ่นแม่อ่ะญะเหวนเนี่ยโยดากูอโพอู้หม่องโดเรกูอ่ะงงๆเลยอ่ะมีบ่าดิไม่ရှိลูกอโพนี่เนียล่ะอโพจีอ่ะตะโบก้าวแม่ปုံแม่เนาะตะมี้อ่ะแหละลีอโพกูอโพเตียวลูกตะโบท้าบ่าแม่อโพอ่ะแหละตะมี้โหกูมีရှင်นี่เตียวลูกตะโบท้าลูกยาบ่าเรโพอีอีบ่เปนามเอลีอ่ะญะเหวนโอเคนามเอลีเนี่ยชิสလူလေးရတဲ့လားပပအပြောဆိုလေးရလေးရင်ကျေးတင်ွေးပါပြီဟင်အိမ်ကမြည်တော့ဟင်ကိုဘိုးချုံနဲ့တော့တခြားကြီးဗျာဘွားလေဗျာချက်ချင်းငစိမ့်မြင်နာနဲ့ငရေကုန်ပြစ်တော့တာပဲမဆိုင်လို့လေမဆိုင်ဘူးလားဆိုင်ဘူးအေးဒီမလေးအိမ်ကမိုးချူရတော့တော်တော်ကိုဆိုးတယ်ဒီပါလေတရားလုံးရှိတာတခါမှမပြောဘူးအဖို့ရှိုးထားတယ်အခုတလုံးမှလေပူညာပူညာလုံလုံးလို့အဲ့ဒါခေါ်လာကဲပါဘွေတားအောင်အလောက်ကြီးလေချင်းမငန်းနေဖွင့်မှနေပါနဲ့အခုတားကလေးတိုင်းဟိုအဖိုးစိတ်တိုင်းကြအိမ်ရှင်မအောင်သားအင်းရောက်အောင်ခေါ်လာခဲ့ပြီလေဘွေဟုတ်တယ်မလားအင်းမအင်းမဒါနဲ့မိမလေးရဲ့မိပါလေးပူညာလေးအော်ဟိုဟင်းဝမိပါနှစ်ပါးစလုံးကတော့ဆုံးသွားပါပြီဘွေဟင်းဝကတော့ပြွေးနဲ့နေပြီးတော့ကိုပိုင်စီးပွားရေးလုပ်ငန်းလုပ်ပြီးတက်မယ်ဘူမီလေးနဲ့ဘဝတူချင်းပေါ့ကွယ်နှစ်ဖက်သောမိဘများမရှိကြဘူးလို့ဘာမှအမွေနဲ့အဖိုးတရားလုံးရှိတယ်เนาะငါမိရရဲ့မင်္ဂလာဆောင်စီဒိုနာမှာဖြစ်ဖြစ်เนาะထရီလာမှာပဲဖြစ်ဖြစ်နော်ဟုတ်ကဲ့ကျန်လာနိုင်ဦးစီရင်ပေးမှာအဖိုးဘော်လေးမင်္ဂလာမင်္ဂလာဆောင်မိသွားပြီဘူးရဲ့ဟာကွာဟုတ်တယ်ဟိုတတော်နေရဟိုရုံးတက်ပြီးတော့လေဟိုလက်မဲ့လေထိုးပြီးသွားပြီ။နောက်တငယ်ချင်းပေါင်းသင်းတွေခုံပြီးတော့လေအားလုံးတေချာကြကြနတ်သားအဲ့ခံကျွေးမိပါဗျာလုပ်ပြီးသွားပြီ။ဟိုတမားလေးစာချုပ်စာချုပ်လေးပါလာပြီဘွေ။စာချုပ်မင်းနာတယ်ကိုအဆအဆုံးမလုပ်နဲ့ငါ့မတိုင်မင်းပဲလုပ်နေတာ။ငါအရှင်းလဲလဲရှိနေတယ်လေငါလူရမသွင်းတဲ့သဘောလားမင်းက။ဘယ်နဲ့မဟုတ်ရမှာတပတ်သောမင်းကလေးကိုလေကြည်အောင်မင်းကနော်။တက်တယ်မှာတခါမဲ့မင်္ဂလာယူရတာနော်။အဲ့ဒါလို့ပြစ်စလာကလို့တော့ကောင်းသလားမင်း။မဟုတ်ပါဘွေ။ไอ้ตัวบ่หมอบ่าวโบ้หลูยามาตื้นน่ะแกหมอบ่าวโหเว้ยโหอ่ะนี่แลไม่กังเนาะโห6รอบแล้วน่ะนี่ลูกโหปิ่มแม่นี่มาซูลูกอ่ะโหน้องเปียวเลยโหอ่ะเฮวินอ่ะแหละเลยเปียวเลย तू อ่ะโหกูอ่ะเลยเปียวเปียวแหละอ๋อนี่โหเปียวแหละอ๋อนี่
Oh, how bad, boy. I could not really. I didn't tell me Lemma told like this, Raleigh. He wears an abba. How did he send up? He wanted a papa cat and amma, my mamma. You look at Mingla's a G-Long resolution. He wanted near Cadelli. Oh, eh, Mingla's a go jam as eagerly. A pony to Brahita Lung and Mato, be too lame, Melly. And our solution, the minute pool. Now, why he's a son of Yara bomb, hola. Say the water up using like that, Mingley. A pony. Now, why my years are so many? In a motion, and Guava, even near the telomere, the common use of your job. But like it was, but like it. Barbara, Mazarin, what? Tiny, pull away, tiny. Now, why the art? I'm not like it, the only. I have your. Let me have your job, you sure. Dinia, Savi, near the room, do Nijano. She, hello. She, Sire, go on your pillar and a job, do it have a. Get up, you look up, yo. How like that? Don't know who I take into church in here. Don't know what's in here, yellow. No, I didn't know my eight. ใช่ป่ะสิก็ไม่ได้ลุยอะไรซุซุไม่มาเส้นหน้าบ่นี่ถ้าลุยอะไรซั่วด้วยไม่มาเส้นหน้าเนี่ยดิชื่อน้อชื่อดิมาแม่เมียอยู่ครับแม่ยังด้วยอยู่เนี่ยใช่มั้ยน้องนี่มาดีสิเนี่ยจนเราเป็นมาเลยเนาะเออดิเนี่ยครับแม่ดีกันมาเอ้ยจนเราเลยดีกันมาเว้ยมาเอ้ยกูมาเอ้ยกูกูมาเอ้ยเลยไอ้พวกถ้าแค่ชื่อไอ้มันตัวเอ้ยเข้าไปล่ะไปอ่ะเอ้าสุดแล้วกูจะขายให้พ่อไอ้ตัวตัวแค่ละคนไหนจะด่าพ่อนี
မင်းရတော့မနေ့စာကိုပဲရင်းနေမင်းငါဘလို့စားမယ်ကွာမင်းရတယ်ကွာဟောဘာဖြစ်လဲအင်ဂျင်မလေးလူအစီစီမေးလာနော်ဘာကြည့်နေလဲတားလေအပြောင်းလဲပြီးအောင်သမင်းပူလေးနဲ့ပဲပြောဘယ်လောက်ကောင်းလဲစားဟုတ်ပါပဲသမင်းပူလေးနဲ့ပဲပြောလေးနဲ့နေပြီးစားဘလောက်ရှိသေးလဲပြီးတော့ရှင်ကော်ဖီကိုလည်းနုတ်မြမြနဲ့စိတ်စိတ်လေးထပ်ပါတက်ကြည့်ရမ်းကောင်းဟာဘာလဲငါမစိတ်စိတ်လေးမချိုက်တာငါသကြားများပြီးချုံမချိုက်တာမနေရောကြားမများစားလို့ရှင်ကိုလက်စထရောများပြီးရောဆီးတို့ဖြစ်လိမ့်မယ်အဲ့မကောင်းဘူးဒီတိုင်းမတော့ပါစေတနာနဲ့ဖြုတ်မတော့ပါဘူးငါမမကြိုက်တော့မယ်တော့မယ်မကြိုက်လည်းတော့မယ်နော်မကြိုက်လည်းစားမယ်ဒါရင်ချင်းမလေးချင်းမစင်စင်မေးတာမင်းရှောက်ပြီးတော့ခကြီးကြောင်မလုံနဲ့ကွာဖေကမင်းကဘာဟီးဟီးနဲ့မျက်လာဆက်ပြက်ဆက်ပြက်ဖြစ်နေရလဲလို့အခုတည်းကလေကျွန်တော်အခုမှဆက်ပြက်ဆက်ပြက်မဟုတ်ပါဘူးကျွန်တော်မျက်လာအမေမူကလေးကစစ်ကြဲမင်းသတိထားအောင်မင်းသတိထားပြီးနေလိုက်တော့ငါတင်းနေပြီငါတော့တင်းနေပြီအော်ဒီမေးငါနဲ့သာသာပြီးလို့ရှိရင်ဒီမိုးချိုးကိုစားလဲပြီးတော့ကုမျိုးသွားမှာအဲ့တော့ငါဝယ်စားလဲဖို့လို့ဝယ်စားသွားပြီးတော့ပြင်ဆင်ထားလိုက်သွားဘာလို့ပြေးပေးရမှာလဲကိုစိတ်လာကိုထုတ်ဖို့ပေါ့တော်တော်အကျဉ်းချင်းမလို့လားဟုတ်လူလူလူလေးလူလူလူလေးဒါအင်ဂျင်မလေးအင်ဂျင်မစစ်စစ်ပဲမင်းဝယ်ရမယ်ဟုတ်လားဟုတ်လားဒီနေ့ကစားပြီးတော့နောက်နေ့တိုင်းနေ့တိုင်းကိုသူဝယ်စားဖို့သူပြီးရထုတ်ပေးလိုက်ဟုတ်လားเออโอเคสินะเมียนซันซ้ําไปเมียนซันซ้อเลยเนาะกูมื้อนี้น้องจะลงไม่อ่ะโทรบอกเลยเนาะโอเคป่ะชิกินได้เต็มโอเคเฮ้ยกูด้วยกูซ้ําไปมาเลยทุบไปงี้ตลอดกระยิ้ใส่แข่งกันเนี่ยฮะမင်းရယ်တံလုံးသေးဟုတ်တူတဲ့နော်အဖိုးချုပ်အောင်အဲ့လိုနေပြမှာဘောကကြထုတ်လိုက်ပါဝေစာရှင်းချင်နေကောင်ကျမသိရတော့မင်းဝေစာမထုတ်ဘူးဆိုတော့အဖိုးအခေါ်လိုက်ရမယ်ဟင်ပြောထုတ်လိုက်ထားလေးမလေးကိုကဝေစာကိုခက်လန်းလန်းလေးမှဝတ်တက်တာကွအဲကိုခိုင်းဝတ်တဲ့အင်းကြီးအယောင်အသွေးလေးတွေမင်းချက်ထားပါအဲ့တော့ဝင်အောင်ငါဘယ်အလှူမှမသွားဘူးငါကုမ္ပဏီငါပေါ့မှာငါဘာဖြစ်လဲအဲ့ဒါဝင်ရမှာဟုတ်တယ်လေကုမ္ပဏီသွားမှမလို့ဓာတ်ဝတ်ခိုင်းတာလေရှင်းကုမ္ပဏီဒါရိုက်တာမလားဒီမှာငါ့ကိုလာပြီးဆီယမ်မာယူလို့ဘာလို့လာမလို့နေနော်ငါရိုက်တာငါငါထုတ်ဝင်နော်ရှင်းအောင်ကုမ္ပဏီဒါ
ရိုက်တာလားပြတာလားဒရိုက်တာကိုခိုင်းတာဝတ်မလားမလို့လားပြမဝတ်ဘူးမဝတ်ဘူးနော်မဝတ်ဘူးအဖိုးရေခါလေးမှာသမီးကိုခိုင်းတာမဝတ်ဘူးတဲ့ဟဲ့တော်တော်တိရှင်ဘူးဂျိုပါလီကြည့်ကြနေဒီမှာလေသမီးကသူ့ကိုလူကြီးလူကောင်းဆက်ဆံဝတ်ခိုင်းနေဟောင်းမဝတ်ဘူးလို့ဟဲ့ဝတ်တော့တာဟုတ်တယ်လေတာကြီးဘယ်လိုလုပ်ဝင်မှာလဲဟုတ်ကဲ့သူကကောင်းမတင်လားစင်ပေးတာနောက်နေ့လေသူစင်ပေးတာမင်းပို့ရမယ်သွားဒီကောင်ကလည်းဆန်လုံးနေကိုတက်ကြာဟေးညို့ချိုးတက်ပေးနေတာသူတော့တမီးပြောရတယ်ကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးမင်းကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မင်းအဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတို့တွဲကွာမှာပက်လက်ညောကြရမှာမိုးပိုင်းဘက်ကနေပြီးတော့တိကိုလက်ထပ်ပေါ့။တိကစားပြီးတိုက်တွန်းရလောက်တဲ့အထိတော့တိမလုံနိုင်ဘူး။မဖြစ်တဲ့ဘူးဆိုတာတိပဲမဲ့။ရောင်ကြီးတော့ပြည့်ရှိပါရဲ့။မမမမမမမငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပည့်လူဘူရလမ်းလျှောက်နေကြတာကိုအေးနီးနဲ့လမ်းလျှောက်ကျွန်တော်လည်းတတိယမိတ်တဲ့ဖူဟာခုနကကျွန်တော်ကလေခေဝင်ရဟိုလက်သိမ်းချက်ပေးမယ်လို့ပြောထားတာခုမှတတိယလေလာလာညှက်ပေးလို့ရပြီလားဘာညှက်ပေးမယ်ပြောလို့စိတ်ကောက်နေတာဟုတ်ကဲ့သူခုနညှက်ပေးမယ်ပြောတော့တာချက်ချင်းအညံ့မခံနိုင်ဘူးအဲစိတ်ကောက်အဲမင်းမားတာပြောပြပါဦးဟုတ်ကဲ့တပီးရနော်ဘူးကျော်ကြီးကောင်းနော်ဒီကောင်နားကြီးမခံနဲ့ညှက်ပေးလိုက်ညှက်ပေးလိုက်အဖိုးဟင်တမီးဇွေးသွားအောင်သေးတော့မယ်အရှင်ဆောပါလေဟိုနင့်ကိုလိုက်ပို့မှာပေါ့နော်ကြပါညှက်လိုက်ပါတသေးရရှိနေပြီဒီစနေနေ့ကနေကဘွားရည်ဇက်တိုက်ရှိတယ်ဆိုတော့တသေးရှိနေတယ်ဆိုရရမှာမကောင်းဘူးဟိုပါဆရာကစ်တန်းလာလာညှက်ပေးလိုက်မယ်နော်အဲအခုလိုပြေပြေလေးဖြစ်သွားတော့ကောင်းတာပေါ့ကွာကိုရင်းမောပြီကွာနော်နင်းနားလိုက်ဦးတသေးညက်လေကျွန်တော်ထပ်မယ်ပေါ့လက်ပေးမင်းတောင်းတဲ့ပုံစံကလည်းငါခွေးမှမဟုတ်လား။အော်။ခွေးနဲ့သွားပြီးနှိုင်းနေပါနဲ့။ခွေးသိက္ခာကျတယ်။ကဲကဲလက်ပေးလက်ပေး။လက်သေးလက်ပေး။ခက်ခက်ခက်။အသားရပါကုန်မယ်နော်။တေချာတော့လုပ်မယ်။တေချာလုပ်ပါလား။စေတနာနဲ့လုပ်ပြီးမှစိတ်ချ။အာ။တေချာပြောရခွာအသားရပါကုန်မှမင်းလို့။လက်သေးညက်လေးလည်းအသားမပါပါဘူး။အော်မင်းနဲ့။နိုင်အောင်ကေဝဲတင်ရအသားကိုရေးစစလုံးမယ်ဆိုရင်ကိုကခံမှုအစင်းနဲ့ဟုတ်ကျော်ဟာဘာလဲစောစီးဘာကိစ္စလဲဟဲ့ကောမင်းတို့ညအခန်းခွဲရတာဟဟာဘာဖြစ်လို့လဲမင်းတို့လေးညပြစ်တာလို့လားအမဖြစ်ပါဘူးဟုတ်ရဲ့ဟိုပေါ်လေးတားတော့ဟိုစတိုင်စတိုင်နင်းနေကြစတိုင်ဘာနင်းနေကြစတိုင်ခန်းတွေကိုခန်းကိုအေးလေမလို့ရင်လေးလေးဖြစ်နေတော့တခဏနဲ့ရမယ်သွားအဲ့ညာဆိုလို့ရှိရင်အရှမ်းဟောက်တာအရှမ်းတော့ညာပေါ့ဟုတ်တယ်ပေါ့အဲ့ကောင်မလေးကလေညာအိမ်အရမ်းအန်ကြိတာပေါ့ရနားမခံနိုင်ဘူးကျွန်တော်မအိမ်နိုင်ဘူးအိမ်လို့လည်းမရဘူးဟုတ်လားမဟုတ်ဘူးအမအဲ့ချက်လို့လည်းဘာလို့ရှောက်တော့မဟုတ်ဘူးဘာလို့ရှောက်တော့နေလဲဟေးတော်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 
ရခလုံးတစ်ခါနဲ့သွားရကြ။ဟမ်ဟုတ်သေးပါကွာ။နေကြီးကြမြင်းစမ်းနဲ့သွားပြီးတော့နေရာကနေသွားဝင်မှာညာ။ဟာ။ရှင်းရပြီ။ညာကောင်းအိမ်မှာပြောရတာ။မင်းလည်းညာကောင်းကောင်းအိပ်ပြောရတယ်ညာ။ကွာ။ကွာ။ဘာလို့ပြောလဲဆိုတော့လေ။ငါတက်တဲ့ရှင်မအောင်ပြောတော့။အတူတူပဲ။ဟာ။妈我找到你妈的哪个顾教娘们扔来了哼。我的流传了你们哇。我要看我看看一路娘是不是到对开了。都看了。我妈都看了你拉的都。这妈呢给你那姑娘那边一点。ငါကတော့ကျမ်းရင်တော်ယေရှုခရစ်နဲ့မှအိတ်တက်တာဟုတ်နော်ယောက်ျားလေးကဘယ်မှာမအိတ်ဖုံးနေလဲအခုမှယောက်ျားရဲ့မိန်းမတွေလာပြီးခွဲခြားနေတယ်ကျမရှင့်အခက်ခဲကိုကြီးဖြည့်ရှင်းပေးနေတာနော်တကယ်လို့ကျမဒီကလေးမောင်မမအိတ်ရအောင်ဆိုလို့ရှင့်ရှင့်ကလင်ကချစ်ကြထားတဲ့ကောင်ရှင့်ဘူးတော်ပြီးတိုင်နိုင်မှာနော်ဟာရှင့်ပြီးရတလားစားလာပါကျမမမတ်ဘူးကိုလုံးနဲ့ကိုအေးဆေးရှာစားလို့ရတိတ်လားတိတ်တယ်ငါဒီမှာမအိတ်ပြီးတော့မလားပြီးအောင်ဘာလို့ရနေမလဲ။ဟာ။ကျမမင်းကလေးလေရှင်းနဲ့မလွှဲတာမဆောင်တာမလို့ဒီခန်းထဲမှာအတူတူအိပ်ရ။မီးဝင်လာမှအိုးကာဝယ်ပြီးသားဖြစ်မှာပေါ့။ဟာ။ဘာပြောလဲ။ကာဝယ်ပြီးသား။မြန်နေဦး။မစ်တော်တော်လွန်နေပြီနော်။မင်းစကားလည်းငါတိတ်ကောက်တော်စော်ကားနေပြီ။အဲ့တော့ကာဝယ်ချင်တာ။ကာဝယ်ရမယ်။ပါတော့မှာလေနော်ဒါငါကြည့်အောင်စစ်တခါကုန်တခါလည်းသေတယ်နော်အမကျုပ်ငါတခုတော့ငါခုတ်တက်လိုက်ဟုတ်ပြီလားဟာအဲ့ဆောင်ကျမချုံလို့မမြန်လို့ကွာ။ဒါကြီးရုံးဆိုးဆိုးသွားမှာ။မမြန်လို့။ဟာ?ဆိုးဆိုးချိုးနေတယ်ဆိုလို့ရှိရင်လည်းဆိုးဆိုးထားပြီးသူများထည့်ရင်ချိုးပါလား။ဘာလို့ဥမလာပြီးအော်နေရလဲ။မင်းငါ့ကိုရံတွဲမနေနဲ့။ငါနောက်ကျနေပြီ။ထွက်ခဲ့တော့။လား။မထဘူး။ဟာ။ဒီမင်းကွာ။ကဲမမြန်လို့။ဟာ။ပြီးဘလို့တည်ပြီးပြီးမမြန်။ဟဲ့ရတယ်အဲ့ဒါကနေအသားကိုဘယ်လိုမှမချိုးပါနေရမယ်ဘာမဆက်လိုက်ဘူးကြောက်ကြမှာပေါ့ဒီမှာမင်းကစော်ကညားနေပြီနော်မပြေးနိုင်တော့ဘူးဘယ်နည်းနဲ့ဆက်ထားလို့ရှင်လို့လဲအားဖြင့်ဟုတ်လားငါဘာလို့ဒီကနေ့ငါလောက်ရမယ်ဘာလို့ဒီကနေ့ငါလောက်ရမယ်ဟဲ့ဟဲ့ဘာလို့ဒီကနေ့ငါလောက်ရမယ်ဘာလို့ဒီကနေ့ငါလောက်ရမယ်ဟဲ့ဟဲ့ဘာလို့ဒီကနေ့ငါလောက်ရမယ်ဘာလို့ဒီကနေ့အိမ်မရမှာရရတဲ့ဟာနီယာအေကောယူနေရလားကျောင်းကနော်ဘာကြောက်ပြန်အိပ်နေလဲဟာငါကနေကြည့်ဆိုတာလားသိဟုတ်ပါ sorry တော့ကျွန်တော်နည်းနည်းနောက်ကျပါရစေ
ใช่ป่ะเนี่ยพี่อ่ะรู้อัตตะตัวซ่าอะไรใช่ป่ะโอเคโหเฮ้ยมันบากูนี่ไปอ่ะแหละโหสภาพไม่เจอไงเดี๋ยวผมเดี๋ยวจะเล่าจริงๆมาเนาะโหชูเข้าไปเลยโหชูนี่นี่จ้าเดี๋ยวซ่าไปป่ะยิงลงอ่ะไปเช็คให้จ้าชิ ไม่เห็นพี่ว่าด้วยใช่ไหมมามีอะไรเนี่ยไม่จริงพี่ว่าสักครั้งอยากจะอ่านอีกเหรอมองไม่เห็นสุขเจ็ดทางเลยมองไม่รู้ว่าสุขเจ็ดทางสุขเจ็ดทางคุณเจนยูมีจริงมั้งไม่รู้หรอกโอเคโหไอ้แค่สารพัดตาพี่เลยเฮ้ยมึงพามีอะไรกูหนีไปยามเลยมั้งดีโอ้ดีกว่าไงโอ้ไม่จริงอ่ะมองจุดเด็ดสุดอ่ะมองจะเอาเงินล้านเส้นใหญ่ ยังอยู่เนี่ยมาโอ้ถ้าสองนัดถัดทางเลยสุดอ่ะอ๋อนี่จีบีบ่ายโอ้อะไรเลยบลูพี่ว่าอะไรสุดหรอโอ้รู้ว่าเดี๋ยววันไหนจะบ่ายโอ้นี่จีบีเลยโอ้ยังโอ้มาคุยนานมาเนี่ยชินดีหรอเลยโอ้มาพาลูกเด็กโอ้มาพูดแม่ด้วยสุดหรอเว้ยนี่จีบีอ่ะพี่เจน่าว่าไงว่าไอ้เจ้าอยู่ ไม่จริงคุณเจ้าพูดไปบ้างเนาะไม่จริงลูกอาจจะเนี่ยสงสารเลยไอ้ที่สาวพี่ว่าโอ้ไอ้ลูกไอ้สามอยู่คุณยิ่งไปบูชาหรอได้เปล่าโอ้ยังไงวะยังจะต้องทำอะไรโอ้ไม่จริงไม่ใช่ตัวเขาไม่ใช่แบบคุณยิ่งบูชาบ้างไม่จริงดิไม่จริงไม่จริงไม่เอาไม่เอาเลยหรอก คุณยิ่งไปบ้างเนาะใช่ชาวบ้านแม่กายโอ้จะมาไอ้กิสาวเสียงยากุยไปบ้างไหมที่สุดจะไหนต่างยังไงยังที่สุดจะนานไหมโอ้ไม่ใช่เลยที่สุดมันไม่เบาเนาะโอ้ช่วยเลยฉันจะลองตามมาจ้อยสัตว์จะได้ลองตามยาลาเช่น เอ้ยเอ้ยป้าวันตาเลยเนาะกูนี่เนี่ยอะไรเฮ้ยมีเรื่องสิเดี๋ยวมีบ้านเรื่องสิเดี๋ยวตัวซาซาเสียบีเดี๋ยวอะไรมีอะไรยาวแล้วเอ็งยี่ก็โอ้วิโรสูบีตัวเราบอกว่าอะไรมาละเอ้ยทำไมมูช่วยจ้ะเอ็งเชื่อมาเดี๋ยวตามมูซะเอาดาวหัวเอาเดี๋ยวเอ็งสูบีละมาเตียสูบีละหัวเตียลุงยี่สูบีเนี่ยที่ละสูบีไม่เอาเยอะเนี่ยเราไม่หวังเนาะ โอ้ไม่เข้าบ่าวตาผู้สกาวเท่ากันเอ้าสูเลยกว่างานมีเนี่ยโอ้คลีอยู่จ้าบ้าคลีโอ้เดี๋ยวนี้พวกอะไรมาตีกันมามีคลีจีบวะเนี่ยเข้าดาวบ่เข้าดาวบ่พวกอะไรเข้าดาวบ่เนี่ยนี่ก็จีบวะมาบ่ตาเลยคลีอย่างนู้นจริงนี่ละกล้องเนี่ยพวกอะไรพวกโอ้แต่หน้าเอาตาแต่หน้าเอาปีจอมนี่ฮึกรู้เนี่ยคลีอยู่สุดเนาะไม่เป็นไรเข้าดาวบ่งานมีอ่ะคลีไม่คิดแต่หลุนอ่ะ ตั้มยาล่ะคลีชุดเดียวกูเหรอโอ้โหตาเป็นแม่เลยโอ้โหตั้มยาจะมาอีกเต็มกันโอ้ยผู้นั้นเลยบิดาโอ้ยมีดมีดมาเพื่อนเพื่อนตาเสียกูเลยนำมีดเลยจ้ะไอ้ดอกก็ล้วงมาปูเนี่ยโอ้มาอ่ะมาตามมาโอ้ยยินนี่เด้โอ้ยเสียวมาอีเดียวสิเด้อะไรมาซาซาอย่ากูใครเสียวโอ้โหเลยโอ้ไปไหมเอาละก้าวเลยก้าวเลยพงษ์เนียนพงษ์เนียนสิ มีเมียมวยเอี่ยวเพราะอะไรไอ้เนี่ยสุดละคลีนี่ชิมแบบเจ๊เจ๊เขาหนาเฮ้ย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 เฮ
ဘာရဟုတ်လားဟုတ်ကျမဘာမှမဖြစ်ဘူးတည်လားဟမ်အခုကလေခလေးအရမ်းလိုချင်နေတာမျက်ချီချင်လို့တဲ့ဒေါက်တာသိရတဲ့အတိုင်းကျမတို့ကလည်းလေကိုလုံးနဲ့ကိုဆိုတော့ခလေးပါထိုက်ယူလိုက်လို့ဆိုမနိုင်မနေဖြစ်မှာဆိုလို့ဟိုအဲ့ဒါလေအဖိုးစိတ်ချင်တဲ့အောင်ဒေါက်တာနည်းနည်းပါလှည့်ပတ်ပြီးပြောပေးလို့မရောက်လာနဲ့မလို့လားအဆောနားလေပြီးနားလေပြီဟာကျမကြီးပါတယ်လေဟိုရေညစ်ချင်တယ်ဆိုရင်အချိန်နှင်းနှင်းဆောင်းလိုက်ရောဘာဖြစ်လို့နိုင်ဟူမှာနှလုံးနှင်းနှင်းအားနေနေတယ်ဒီအချိန်မှာပဲကလေးယူလိုက်မယ်ဆိုရင်မိခင်ရောကလေးရောကျမရဲ့ထိခိုက်နိုင်တယ်လေဘုရဲ့အဲ့တော့အချိန်နှနဲ့စောင်းလိုက်ဦးနော်အေးပေါ့လေနော်ငါမိကျမရဲ့အရင်ဘယ်လိုဆိုင်အောင်မှာဗောဟုတ်မလားကလေးရပြီးမှကလေးရောမိရောနေမကောင်းဘူးဆိုမဲကောင်းမလဲကလေးမယူနိုင်ဘူးဗောနော် Thank you ရဆရာမကြီးနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဘုရဲ့ဒီကဒီနေ့တော့စိတ်ကြည်လင်နေပုံရတယ်။ကျမရှင့်ကိုနေ့စရာတစ်ခုရှိတယ်။မင်းလေး။အော်ဒီလိုပါ။ရှင့်ကိုစိတ်ကြည်နေအောင်ကျမကိုပတ်စံနေအများကြီးပေးပြီးငှားဟမ်းမဲ့စားလိမ့်။ရှင့်တကယ်ချစ်တဲ့လူတယောက်ကိုလက်ထပ်ပြီးယူလိုက်ပါလား။အော်ဟုတ်ရှင့်မှာကြောင်းတော့ရေးစားရချစ်သူရေကြောင်းတော့တော်လာမှာမောင်အဲ့အကြောင်းတွေဒါမမင်းနဲ့။မမကြိုက်ဘူး။Hello? Hello? ဟိုဟင်းဝလာမသိဘူးချက်ခါအခါနေကြည့်ပါဟိုဟင်းဝကိုဟိုဘလောက်မေးလို့ရမလားအော်ဟုတ်ကဲ့ရပါတယ်မနေ့ကလေဟိုမဟုတ်လေးစိတ်မှာကာမလေးချောချောလေးတယောက်လာကျွန်တော်တွေ့လိုက်တယ်အဲ့ဒါဘယ်သူလဲဟောအဲ့ဒါထိုင်းရစီးပွားရေးပါတနာကမိုးချိုတော့ကုန်နေနဲ့ပူပါမေးအလုံးလုံးကိုရန်ကုန်ထိလာပြီးကွင်းစစ်လေးလာတာပါဟုတ်ခုမှလေဒီစိတ်အေးရတယ်တိလားဟိုမောင်ပေးနာမှာလေကောင်းမလေးချောချောတယောက်လောက်မြင်နေကြီးကစိတ်မချလို့နေကြီးကမစိတ်မဆိုးနဲ့နော်စိတ်မပူပါနဲ့မဲကရယ်ရှင်ကျမစီမှာအလုပ်အပ်ထားရပဲမိုးချုံနဲ့ပတ်သက်လို့အကြောင်းတစ်ခုထူးတယ်ဆိုလို့ရှင်ကျမရှေ့စီဖုန်းဆက်ပြီးအကြောင်းကြားမှာပဲရှင်လေးသူ့ကိုအဲ့လောက်တောင်းချက်လာချက်တာပေါ့ရမ်းလို့ဒီမှာရမ်းခံစားနေရတာပါလေဟိုလေအခုအိမ်မှာဆိုတော့လေဟိုတကယ်လို့ရှင်ကျမနဲ့အေးစိတ်စကားပြောချင်တယ်ဆိုလို့ရှင်ကျမရောက်ကံပါခဲ့ပြီ။အော်ဟုတ်ကဲ့ကျေးဇူးပါနော်ရေ။အဲကျေးဇူးလာကြရမလား။ဟုတ်ကဲ့ပါရှင်။ကူနီတောင်းလို့တာကျမဒီ laptop လေးကိုယူလာပေးရတာ။ဘာရှင်မသိပဲယူလာရတာဆိုတော့စိတ်တော့တိတ်မတန်။ဟုတ်ကဲ့ကျေးဇူးပါရဲ့နိုင်ဖို့ရေ။ဟိုမောင်နဲ့ကျမမိစားဖြစ်တော့ရလေ။မောင်ကအမှတ်တရအနေနဲ့တပုတ်ဒီ laptop ထဲမှာတင်ထားတာလေ။ကျမကတပုတ်ဘုံမှမရှိတော့လို့ဘယ်နည်းကြီးချင်လို့ပုတ်ပြန်ပေးပါနော်။ဟုတ်ကဲ့ရပါတယ်။ဟိုမြန်မြန်လေးတော့ကူနော်။ဟိုကျမကလှုပ်သွားလှုပ်လာအောင်အားစား။ကျေးဇူးပါရဲ့။
မဲ့ဒေတာတွေအားလုံးကိုမိုးချုံကတင်းတင်းထားတာပဲကိုမီးရဲ့ဓာတ်ရိုက်တာတော့ဖြစ်တယ်ကိုမိုးချုံကအများကြီးတာဝန်ရှိတယ်ကိုမိုးချုံကတာဝန်အရှိဆုံးပဲဟုတ်တယ်ဗျာဒါပေါက်ကြားမှုပဲဗျာကိုကုံကြီးကပုံအောင်ရင်းနှီးထားတယ်တခြားကုံကြီးကဖြတ်ခုတ်သွားတာလေကျမတို့ရင်းနှီးမြုပ်နှံထားကြတယ်အသေးသေးရေတုံးဖြစ်ကုန်တော့ဒါဆိုဟိုဘက်ကုံကြီးကခြေတန်းသာနဲ့ဖြတ်ခုတ်သွားတာပဲဟုတ်ပါတယ်ใครอารมณ์อ่ะจะต้องบอกให้ผู้จัดผู้จัดฉันอารมณ์ต้องหมดดีเคสอ่ะต้องมันเลยปี้ได้เคสงงป่ะโอเคจมารอดีกองนี้เนี่ยเสร็จไปแล้วได้มั้ยสิ้นซะแล้วရှင်မရှင်ဖုံးွက်ပြီးနေနေဆိုကျမအကဲခတ်မိတယ်ရှင်ကရင်ဆိုင်နေရတဲ့ပြဿနာကိုကျမပြောပြလို့မရဘူးဘာဖြစ်လို့မင်းသိကြတာလဲမင်းသိတော့ဒါကုန်ရင်မဟုတ်လို့လေရှင်ကလို့တမမတူတူဖြစ်နေရောကျမလည်းမနေတတ်ဘူးလေဟုတ်ကျမကိုရှင်ရဲ့မိသားစုဝင်တယောက်လို့သဘောထားပြီးတော့ပြောပြလို့မရဘူးလားရှင်းစိတ်ထဲမှာခံစားနေရရင်ပေါ့သွားတာပေါ့ကိုရိုကုမ္ပဏီနဲ့ထိုင်းရကုမ္ပဏီတခုနဲ့ပူးပေါင်းပြီးတော့လုပ်မယ့် project တခုကဖျက်လုခံရရတယ်ဟုတ်တော့ဖျက်မဖျက်ရလေအဲ့ဆိုရှင်တို့ရင်းနှီးမြှုပ်နှံထားရရောစုံပြီပေါ့အကုန်လုံးစုံပြီကုံရီရောမမပြူလဲအောင်မနေ့ကြာခံထားရတာအစိုးဆုံးကတော့ဒါရိုက်တာအဖွဲ့ဝင်တွေကသူတို့ရဲ့ရှိရာတွေကိုပြန်ပြီးတော့ထုတ်သွားကြတာပဲနောက်တစ်ခုကအဲ့ဒီ project ကကိုယ့်လက်ထက်ကနေပြီးအခိုးခံလိုက်ရတာကိုယ့်ဖိုးလက်ထက်ကိုယ့်အဖေလက်ထက်တုန်းကအရင်အောင်မြင်ခဲ့တဲ့ကုမ္ပဏီကကိုကိုလက်ထက်ကိုရောက်တော့မှပြူပြက်ရမယ်ဖြစ်နေပြီ။အားရကိုစိတ်ညစ်နေရ။ Okay. စိတ်ညစ်စရာရှိရတဲ့ညစ်ပေါ့။ဟုတ်ဒါမဲ့ဒီဟာမှာကလေးတော့စားလာနော်။ကျေးဇူးတင်ပါတယ်။ကိုမစားချင်တော့။စားလိုက်ပါကိုမိုးချူရဲ့။စက်တာမှစီဖြစ်ပေးရသေးရပဲ။တကယ်လို့လူလဲအစားမမှန်အိတ်မမှန်ဝတ်ဆိုလို့ရှင်အကြံငေါင်းနေငေါင်းနေဖေးထွက်လာနိုင်ပါလေ။ညစာလည်းပုံမှန်မစားအောင်ဆိုလို့ရှင်ကျန်းမာရေးလည်းထိခိုက်နိုင်မယ်။ဟိုအဲ့တော့အစားလေးတော့ဝင်အောင်စားလိုက်ပါနော်။ကိုကခုလိုမျိုးနားလည်ပေးရတဲ့ကိုကျေးဇူးရမ်းတင်ပါတယ
ဲ့ဝင်ကိုပါအရှင်ခုချိန်ကြီးပြတ်မလာသေးဘူးလားဘယ်ရောက်နေလဲဘာလောက်နေလဲပြောမင်းကောင်နေအများလိုက်လားဟင်ကိုကဘယ်ကနေစဖြစ်ရမလဲကဲရှင်အခုလောလောဆယ်ဘယ်ရောက်နေရလဲကုမ္ပဏီမှာဘောအလုပ်တွေလုပ်နေတာရှင်တယောက်ပဲလားတယောက်တည်းတော့ပဲဟုတ်မယ်ကုမ္ပဏီကကိုတော်တော်လေးရှိရပါဘောအာဒီညာအရင်မိုးချိုးလို့ရှင်အိမ်ပြန်မလာတော့ဘူးလို့ဖုန်းနဲ့မင်းနဲ့စိတ်ဝင်မှာဆိုတော့ဖုန်းလမ်းဆက်တာဟိုခြားသိတယ်ဆိုတာလေကောင်မလေးတွေကိုပြောတာဟေးဝင်ဘာမျိုးကဟုတ်ကဲ့ရှော့တွေးနေရလဲကိုယုံမှရှိတဲ့တပည့်အားလုံးကယောက်ျားလေးတွေပဲကဲဒါပဲမလားအကောင်ချောင်းလေးဘာလဲဘာပြောမှုလို့လဲဟုတ်ရှင်သမီးစားပြီလားမင်းမစားတယ်ဘူးတင်မစားတယ်စားလာအောင်လေအလုပ်တွေပြအောင်လုပ်နေတယ်ပြန်ဖက်စားလာနော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါနောက်ထပ်ဘာညာညွှန်ကြားချက်ပေးစရာရှိပါသေးတယ်ဟင်ကဲပြောရမှာထားမှာမင်းမောင်ကြီးအလုပ်တွေလုပ်နေတယ်အဲ့ချင်းနဲ့ဆိုရင်လေလာတော့ကြာကျမ်းမာရေးထိခိုက်နေမှာဟုတ်ကဲ့ပါဟုတ်ကဲ့ပါအေးမင်းခုလိုမျိုးကိုဂရုစိုက်ပြီးတဲ့အတွက်ဒီလိုအရင်ကျေးဇူးတင်ပါတယ်နော်အဲ့ဘာမလုပ်တော့ပါဘူးဒါပဲနော်ဒါပဲနော်မောင်လေးမောင်လေးဟိုအဖိုးဘာဖြစ်တာလဲမသိဘူးဗျတော်တော်မောနေတယ်လိုက်ကြည့်ပါဦးဟုတ်လားဟုတ်ဖြစ်နိုင်မယ်ဆိုရင်ကျွန်တော်ဒီစကားလေးကိုပြောချင်ပါဘူးဗျာ။ဒါပေမဲ့ဒီကိစ္စတွေကဟိုဘက်မှာမသိပြရမယ့်ကိစ္စတွေဖြစ်နေလို့ပါ။အခုကျွန်တော်တို့ကုမ္ပဏီပြိုကွဲသွားပြီ။ကျွန်တော်ဘယ်လိုပဲစူးစမ်းစူးစမ်းဘာမှအရာမထင်တော့အကြခင်မှာကျွန်တော်ကုမ္ပဏီကိုဖျက်သိမ်းပေးရတော့မယ်။ဖိုးကလည်းဆုံးသွားပြီဆိုတော့ခင်ဗျားနဲ့ကျွန်တော်နဲ့နားလည်မှုယူပြီးသဘောတူထားတဲ့အစားထိုးဝင်စားမှုလုပ်ငန်းကပြီးသွားပြီလို့ပြောလို့ရပါတယ်ကျွန်တော်တခါလေး question စာချုပ်မှာလက်မှတ်ထိုးပေးလိုက်ပါပါကျွန်တော်ပြောမှအားလုံးနားပါရဲ့ဒီလအတွက်ကျွန်တော်ဟေဝင်းကိုပေးရမယ့်
ဝယ်ဆောင်ကားကိုကျွန်တော်မပေးနိုင်တော့ဘူးမပေးနိုင်တော့ဆိုတော့ကျွန်တော်တို့ထင်မှာတကယ်ကိုငွေလုံးဝမရှိတော့လို့ပါဗျာကျွန်တော်တမျိုးမထင်ပါနဲ့ရပါမယ်ရှင်နေကျွန်မစာရွက်ချုပ်ပြီးလုံးလုံးခဲ့ကြရတယ်ဆိုပေမဲ့ဟုတ်လေကျွန်မကိုယ့်ရဲ့ဖွင့်ရတရားလို့တရားစီဖြစ်သွားခဲ့မိတာပါဟိုအဲ့တော့မွေးကြီးတွေဘာမှပြောဖို့မလိုအဲ့အထီးကမဟုတ်ပါဘူးဟိုကျွန်တော်လေကျွန်တော်လေကျွန်တော်ကမှချို့ဘာပြောမှလဲအားနာပါနဲ့ကျွန်တော်အဖိုးရက်လေပြီးသွားပြီဆိုရင်ဒီအိမ်နဲ့ခြံကိုရောင်းပြီးတော့ကျွန်တော်ကုမ္ပဏီနဲ့ပတ်သက်တဲ့ချုပ်ချင်းငွေတွေပေးရတော့မယ်။အဲဒီခါကျကျွန်တော်မှလည်းအိမ်ဆိုတာမရှိတော့ဘူး။အဲ့တော့ဟဲ့ဝင်အိမ်ပြန်မယ်ဆိုရင်ပြန်လို့ရပါပြီလို့ဟဲ့ဝင်ဟဲ့ဝင်အိမ်ပြန်လိုက်ပါတော့ဗျာ။ကျွေးရှင်နေရအဲ့လောက်ခဏဆိုးသွားပြီလားဟုတ်တယ်ဟုတ်တယ်ကျွေးနေရအဲ့လောက်ဆိုးသွားပြီအခုအချိန်ဒီမှာမိုးချိုးဆိုတဲ့ကောင်ဘာပိုင်ဆိုင်မှုမှလည်းမရှိတော့ကျွန်တော်မှဆွေမျိုးသားချင်းဆိုတာလည်းမရှိတော့ကျွန်တော်မှမိသားစုဆိုတာလည်းမရှိတော့ပါဘူးအခုမိုးချိုးဆိုတဲ့ကောင်ကဘာမှမရှိတဲ့တကောင်ချွတ်ဖြစ်သွားပါပြီဗျာမိုးချိုးရှင်တကောင်ချွတ်ဖြစ်ပြီးတော့တယောက်တည်းအထင်ကျန်စေရပါဘူးခိုးလေးကျွန်မကျွန်မရှင်းအတွက်ရှိနေမှာပါမိစေကောင်တရားနေတယ်ပေါ့ကျွန်တော်ချစ်စုတင်ပါတယ်ခင်ဗျာတကယ်ပါအခုချိန်ထိကျွန်တော်ကိုနားလည်ပေးနေတဲ့အတွက်ကျွန်တော်တကယ်ကိုချစ်စုတင်ပါတယ်ချစ်စုတင်ပါတယ်ပြရဝန်တာပါလေ။အေးပါသားရယ်။ဩတာမိုးချိုး။ဟိုတမီးလေးပြောပြနေလို့တိထားပြပါပြီ။တားလေးကအသက်ငယ်ငယ်ရွယ်ရွယ်နဲ့လောကဓာတ်ရဲ့အထုထောင်းမျိုးတော်တော်ခံရတာပဲနော်တာ။တိလေးဘယ်လိုစိတ်မကောင်းဖြစ်စရာပြန်ပြီးပြောနေလဲ။အေးပါကွယ်ငါလည်းဘာတွေပြောမိလို့ပြောမိမှမသိပါဘူး။ရပါတယ်။ဩတူကြီး။ဟိုဒီအိမ်မားကလေတီလေးတို့တူကြီးနှစ်ယောက်တည်းပဲနေတာ။လွတ်လွတ်လပ်လပ်နေနော်တာ။ဟုတ်တူမကြီးကလေတူကြီးစီမှာအလုပ်သွားလို့တုံးအောင်မှာလေအဖော်မရှိလို့သူ့ရဲ့တပည့်နှစ်ယောက်ကိုဒီလေးကခေါ်ပြီးတော့အိပ်ရသေးတာကဲဒီအိမ်မှာပျော်သလောက်နေနေကျင်သလိုနေနော်သာမို့ချို့ဒီလေးကလည်းဆိုင်ဖွင့်ထားဆိုတော့အိမ်မှာတနေကုန်မရှိဘူးဟင်းဝန်းလည်းရုံးနေပါရဲ့သွားမှာဆိုတော့မို့ချို့တရားပြန်ကြမ်းခဲ့မှာစိတ်လက်အိမ်နေလို့ရတယ်နော်နေအောင်လို့ကျေးဇူးတင်ပါတယ်အေးပါအေးပါခွေးဩသမီးလေးဟိုသမီးလေးကဒီလေးအခန်းထဲမှာလာအိမ်နော်ဟိုသမီးလေးအခန်းကိုဟိုမို့ချို့ပေးလိုက်ဟိုသူตู้ค้านเนี่ยตู้สรแล้วลุลุละๆนี่รู้ยาบ่ตะมี้เนาะล่ะดีเลดูอคันตาเปลี่ยนมั้ยThank you.
မိုးချိုဒီငွေလေးကိုဟေးဝန်လကားပေးတာမဟုတ်ပါဘူးချေးတာနော်တစ်ချိန်ချိန်မှာအတိုးနဲ့ပြန်ဆက်ရမယ်ပြီးတော့မလို့အဖယ်နဲ့မာနာရည်လည်းမကြည့်ပါနဲ့ဟေးဝန်မိုးချိုနားလည်ပေးသလိုမိုးချိုလည်းဟေးဝန်နားလည်ပေးပါဟေးဝန်ရဲ့စေတနာတွေလည်းဥပက္ခမပြုပါနဲ့နော်မီလေးဖိုးကောင်လေးပြန်မရောက်သေးဘူးလားညနေလာပြီတမီးရဲ့သူတကယ်ဘာပြောသားလဲဒီလေးပြန်ရောက်တဲ့ကသူ့မတွေ့တော့ဘူးလေဟိုထမင်းနေဟင်းနေကြည့်တော့လေဒီတိုင်းပဲထမင်းလည်းစားမတော်အောင်နဲ့တူတယ်ခက်တော့တာပဲဒီလိုကလည်းလေအစာမစားပဲစိတ်လေးပြီးရှောက်သွားနေပြန်ပြီလေတူပါတယ်ဒီလေးရဲ့တမီးထွက်ရှာမှဖြစ်မယ်အဲ့ဒါဆိုတိလားတမီးဒီအချိန်ကြီးနဲ့ထွက်ရှာမယ်ဟုတ်ရပါတယ်တမီးကားရီဝါမယ်စိတ်မပူနဲ့နော်အေးပါအဲ့ဒါဆိုလဲဟိုတတိဝရိယနဲ့သွားနော်တမီးဟုတ်ကဲ့ဩတမီးဒီအင်ကြီးနဲ့တော့မသွားနဲ့နော်အင်ကြီးလေးပါလေလဲသွားအောင်ဟုတ်ကဲ့ပါသူလေးစိတ်မပူနဲ့နော်တတိအဆိုသွားလာမယ်အေးတမီးလေးကျွန်တော်ဆိုင်ပြီးတော့ပတ်စံချင်ပြစံမရှိပတ်စံမပါဘဲနဲ့ရဲလာတော့လို့ရမှာလားဗျခင်ဗျားဘယ်လိုပါလဲလူကောင်လည်းတော့ကြုတ်လည်းမသိဘူးပတ်စံလည်းမရှိဘူးငါဘာလို့ချင်ပြရမင်းလူပါလာမွားနေတော့ဒီချိုးမျိုးတွေရိုးနေငါရက်ဆိုင်ဖွင့်စားလာတာအန်ခွနေပတ်စံမပေးဘူးလားပေးပါပေးပါစံအဲ့ဘယ်ကပါစမရှိပါဘူးဒီမှာဘယ်ကဘာနဲ့ပြေးရအောင်ဟာဟောဆွဲလို့လာရှင်ဘယ်လိုလုပ်လိုက်တာလဲသူကဘယ်လိုလုပ်ဆက်ဆက်ပါတော့ရဲကြတော့ဘူးအောင်တော့ဆက်မပြေးရဘူးဟာလေငါထိုင်ရောမှာဒီတော့နင်းနေပါတယ်နင်းနေမှာပြောဒါကျမယောက်ျားချင်းရှင်လူပေါင်းမနဲ့တော့ဘာကြလဲပြောအော်လို့ကတောင်းခွဲကြတယ်ချောတောင်းလာပူလာပြန်မအန်နဲ့ဘူးချူဘူးချူဘူးချူရဲ့ဘာဖြစ်လို့အဲ့လိုမျိုးမမတော့ရလဲအဲ့ဒါနီးချင်းမင်းမင်းဘုသူဟာမလို့လေဟာမလို့ဆိုသင်ပြောနေလိုက်လားဟာယောက်ျားမဟုတ်တာငါနှုတ်ပေးလိုက်လက်စင်းပါပါလေးပဲရှိသေးတယ်အမေလာကြည့်ဖြစ်သွားမှာငါတော့မထင်ပါဘူးနောက်ကဘာပြောနေရလဲမင်းလားမနေပါဘူးဒါကိစ္စဘုသူငါကြောင့်ဒီဘဝကြီးကဆော့ပြတ်သွားပြီလားအယောင်းဝန်းတာပြီလားဟုတ်လားဟဲ့ဘောလုံးဘာနေတော့တမိုင်းလာဘောလုံးကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျစဲမို့ကိုပိုင်ဘက်ကနေပြီးတော့တိကိုလက်ထပ်ဖို့တိကစပြီးတိုက်တွန်းရလောက်တဲ့ ठी တော့ဒီမလုံးနိုင်ဘူးဖြစ်တဲ့ဦးဆိုတာတိပေမဲ့ရောင်ကြီးတော့ပြည့်ရှိပါရဲ့
ငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်ကိုချင်ဒီထောသားတွေမပြေသေးဘူးလို့မူချူရဲ့ပြီးတော့အခါနေကြီးပြောရတဲ့စကားတွေအောင်ဘာအဓိပ္ပာယ်လဲကျွန်တော်အဲ့အကြောင်းကိုပြောချင်ဘူးဗျာအဲ့မိမဖန်တီးခဲ့တဲ့ကျွန်တော်ရဲ့အတိတ်ကရှင်းနာစရာကောင်းလို့ပါ။ तू आ ဘူးချော်မှာဘာဖြစ်လို့ဒီလောက်အမျိုးတွေကြီးနေရ။ဘာလဲဖြစ်ခဲ့တယ်လို့လဲ။အေးမို့ရှင်းပြလို့ရရဲ့။ပြန်နိုင်မှာ။ပြောပြလို့မရစရာအကြောင်းတော့မရှိဘူး။ကျွန်တော်မပြောချင်ဘူးဆိုတာအဲ့မိမနဲ့ပတ်သက်တဲ့အတိတ်ဒီအားလုံးကျွန်တော်ဘုရားလည်းနဲ့ကျွန်တော်အပီးပိုင်ထုတ်ပြပြီးသားအဲ့မိမရဲ့အညှိုးတွေအာဃာတတွေကြောင့်ကျွန်တော်ရဲ့အေဂျင့်တာယာနေတဲ့မိသားစုဘဝလေးပြုတ်ခွဲပျက်စီးခဲ့ရတယ်ဟုတ်တယ်သူနဲ့ကျွန်တော်နဲ့တစ်ချိန်လုံးကချစ်သူတွေဖြစ်ခဲ့ကြဘူးလေတို့ဆောင်ရုံမေးစာရှိဟိုလေမိမိဘရဲ့ငါမိဘရဲ့သဘောတူမှတ်လို့သာငါ့ကိုလက်ခံခဲ့ရတာလေမိမောကိုကြင်ချစ်အာမြန်လေဘယ်လိုမေးလိုက်တာလဲနင်းနေငါနဲ့ငငယ်လေးကတငယ်ချင်းနေလေမကြည့်လာတော့ချစ်သူတွေကြည့်ကြတယ်နင်းနေငါ့ကိုတငယ်ချင်းနေလေဒါဘာဖြစ်နေလဲဟွာမင်းကမာလေးဟိုထားမင်းကြီးနဲ့နိကိတမရှိပါနဲ့မာတယ်ဘယ်လိုရှိလာဆိုအားကြောင့်လည်းနင်းကပြောစကားပြောတာလားနင်းပြောရစင်းတော့စဉ်းစားကြပါလားငါလေးနင်းတကယ်ချစ်လားမချစ်လားတေးကြတော့အောင်ငါအရှိုက်ကောင်မကြီးတည်းတော့ဆမ်းပြီးတော့တွဲရဟာဟာလေးမိုးချော်လားနင်းတွဲတွဲကြည့်စမ်းစမ်းကြည့်တယ်အဲ့ကောင်မလေးနင်းအတင်လိုက်တယ်မလားမှန်လားနင်းတူတူပြောစမ်းဟာမြန်လေဒီဘာဟုတ်ငါလည်းစကားအဖြစ်ပြောပြရတာပါနင်။ဒီဟာစကားပြောတယ်ငါ့ကိုလာမပြောနဲ့။မြို့လေတခြားတောင်မာလေးကလည်းညလုံးထောက်ထောက်စစ်စစ်ကြည့်ရတာငါကြိုက်တာမဟုတ်ဘူး။အဲ့လောက်တင်မြို့ကိုချက်။ဟာမိုးတို့ဟေးနင်ဘောရှုံးရုံလုံးမယ်တော့နင်မစင်းသားနဲ့တော့တို့ကလက်ကန်ဆန့်တိုင်းပြောမှာပဲ။ဟာနင်ဆိုတော့လေလေငါအဖေနဲ့မင်းနင်ရောက်မှလားနေကိုပိုင်နိုင်နဲ့ငါ့ကိုအရင်ချင်းချက်တာပဲ။ဘာမှလည်းမသိဘူး။ငါ့မှာဆိုလို့ပေါ့။စီဘောရဲ့လောကတွေကိုမင်းကငါကိုယ်တိုင်ဆွဲသွင်းခဲ့ရတာပါကွာ။အေးမင်းလိုအပ်သမျှကိုငါလူအောင်ငွေအောင်အားလုံးကူညီပေးခဲ့တယ်။ဒီအချိန်ရောက်မှာစီဘောနဲ့ပတ်သက်ပြီးငါတို့ကြိုးဓာတ်နဲ့ထိုးတော့လွန်လွားကြီးတယ်ကွာ။အဲကအော်ချိုးစီဘောရဲ့လောကမှာ तू ကဥယင် तू လုံးမှာကိုကဥယင်ကိုလုံးမှာဒါကမင်းကငါ့ကိုအပြစ်ကြီးတစ်ခုနဲ့ပြောနေဟုတ်လား။မင်းကငါခင်းပေးတဲ့လမ်းကိုရှောက်တယ်။ငါကျွေးတဲ့ခမင်းကိုစားပြီးငါလည်းကိုကြိုက်တယ်တော့လား။ဘာ?ဘာကွာ။အေးအော်ချိုးငါ့ကိုခွေးနဲ့နဲ့လိုက်တာဟာခွေးရမှာကိုတကင်ရဲ့အသက်ကိုပြန်ပြီးစောင့်ရှောက်နေတယ်။မင်းကယေရှုရှင်ကိုကြည့်စွတ်တဲ့ကောင်ခွေးနဲ့ပိုင်လင်းကြည့်တဲ့ကောင်ကခွေးနဲ့တော့မတမ်းမှုရှိဘူး။တော်တော်ဒူဝဲဝဲတဲ့ကောင်ကွာ။ဟာဆိုသေး။အဲ့ဒါကူချက်ထွက်တော့မင်းနဲ့ငါတစ်သက်လုံးပတ်သက်စရာအကြောင်းမရှိဘူး။ပွာ။ဟဲ့ရငါလည်းမိလိုပဲကွာ။ဒါမို့ချို။လောင်းထာတစ္ဆာမရှိတဲ့ကောင်ရဲ့သမီး။ဒါမေ့ပြစ်လိုက်ပါ။ဒီကောင်ရဲ့သမီးကိုချွေးမအဖြစ်ဖေဖေလက်မခံနိုင်ဘူး။နောင်အရှိရှိမှာတွေ့လာမဲ့တန်ရုံးစီတက်တန်းနှုတဲ့အချိန်မှာတန်တို့ဆုပ်လိုက်ပါတန်း။ဒါတစ်သက်လုံးလုံးချင်တာအကုန်လုံးပါတန်း။ဒီကိစ္စတခုတော့ဖေဖေကိုလက်ရောပေးပါ။လက်ရောပေးပါ။ပါယောက်ျားဆိုတာဂရီတစ်ခုပေးပြီးအဲ့ဂရီကိုတီအောင်ကြိုးစားရမှာပေါ့ဟုတ်ကဲ့ပါတာဂရီပေးပါ
မို့ချို့နေဖေနဲ့ငါဖေစကားညနဲ့နင်ကမတွေ့ရတော့ဘူးလားဆိုင်မဟုတ်ဟာအဲ့ဒါကြောင့်မဟုတ်ပါဘူးငါငါလည်းဟိုတခြားကိစ္စတွေရှုပ်နေတာနင်ကမညာစမ်းပါနဲ့ဟာသူတို့လူချင်းချင်းဖြစ်တဲ့ကိစ္စငါလူငယ်နဲ့ဘာဆိုင်လို့လဲအခုကိစ္စငါဖေမှားသလိုနေဖေလည်းညံ့လို့ခံရတာပဲဟဲ့နေစားကိုပိတ်ထားလိုက်တော့ငါတို့အဲ့ကိစ္စကြီးလည်းမပြောနဲ့မင်းကောဘာကြိပေးတာမင်းရောက်ကြမှုဒီဘက်ကလေးမမင်းကအပြက်ပြောလိုက်ဒီနေ့ကစာပြီးငါသားနဲ့လုံးဝမပတ်သက်ပါနဲ့ဟဲ့ဦးလူချင်းချင်းဖြစ်တဲ့ကိစ္စတမန်လုံးရနဲ့ဖန်ဆိုင်လို့လဲတမန်တောင်းမှာပါလေတမန်ချက်ချက်မခွဲပါနဲ့နော်ဒီစာမရှိကျေးဇူးမတိတတ်တဲ့ဒီဘက်သမီးနဲ့ငါသားနဲ့လုံးဝမပေးသားနဲ့ရှင်းရှင်းပဲပြောမယ်မင်းဖေရဲ့ရုံးမှာကောက်ချစ်တဲ့သူကိုငါတို့မျိုးရင်းမှာအယောနာမကန်နဲ့ရှင်းမလားဒါကတန်ဟောစီမြင်တမ်းတယ်အနားလိုက်ဒီမဦးဦးခုလိုသားသမီးချင်းမဆာမနာပြောတဲ့စကားတွေကိုအနစ်နောင်နောင်ကောင်းကောင်းရစေရဦးမိုးချုံဘလောက်တွတ်တာတာသမီးရအောင်ရှူပြရဥပတ်သာဒါကဟဲ့ငွေရင်းလိုက်တဲ့ကောင်မငါ့ကိုပြောတော့မင်းကြားတယ်ဟဲ့ဒီလိုဖွေးရတူသမီးမျိုးမင်းမလို့လုံးချင်တယ်ကွာလာလာရောဦးချုံလိုက်ยาตู้บ่ากิสาด่าอะตูเนี่ยมันแหกิสาปี้ตั๋วอยู่นี่จ้ะจ้ะจนอกูรู้ดีบ่าเลยกูเลยอ่ะแต่แม้แม้ก็นี่อกูนี่ถั่วไม่ด้วยจริงไม่เปลี่ยนหูสุดหรอกเปียตะกูรู้ชื่อเปียอกูนี่เพิ่นน่ะกูมีแยกเปลี่ยนแล้วกูเนี่ยเป็ดสาผิดมาสุดจนมาปิ้วนี่ล่ะปิ้วบ่าตะนั้นงาตั๋วด้วยเลยเฮ้ปิ้วจ๋าชื่ออ่ะมันยังปิ้วไปงาเปลี่ยนค้านเลยบ่าอกูนี่เน่แม่ไล่มีเสียซ่อมดิဘာလဲ။နင်းနေတဲ့ကိစ္စပြီးသွားပြီ။ဒီဘာကိစ္စနဲ့ဒီလိုလာနေရလဲ။ဟာလေ။ငါအနေနဲ့ဇလန်းဆက်ချလို့လာခဲ့တယ်မျက်မှတ်နေလား။မြို့ဇလန်းအပိဖြတ်ဖို့ငါလာခဲ့တာ။ဘာလဲအနေစကား။ဘာအဓိပ္ပာယ်လဲ။ဟုတ်။အခုငါဖေသဘောတူထားတတိသားပြန်နေငါယူတော့မယ်။နင်းနဲ့ပတ်သက်တဲ့အကြောင်းတွေလည်းငါအတူအားလုံးဖွင့်ပြောထားပြီးသား။အခုသူအနေနဲ့တွေ့ကျင်တယ်တဲ့စကားပြောကျင်တယ်တဲ့ copy ဆိုင်မှာစောင့်နေတယ်။ဘာကိစ္စငါပြောမှာလဲ။လာပြီးတော့ရှုပ်ရှဲနေကိစ္စနဲ့နေရှင်းပါလားဟာနေလဲရှင်းပြရမယ့်ကိစ္စမို့ငါလာခေါ်တာပေါ့မဟုတ်ချုပ်နေခုချိန်မှာကြိတ်ပြီးတော့ခန်းစားနေတော့မယ်နေယောက်ျားချင်းလိုက်ပြီးမရှင်းပြရဘူးငါစိတ်ကိုလမ်းမစော့နဲ့တော့ပြရတယ်လေနေအဲ့တော့မာကြီးကြိုးကြီးဖြစ်နေမှာငါလိုက်ခဲ့မယ်အေးငါအဲ့ကောင်နဲ့စကားပြောပြီးရင်တော့ပြန်မှာတော့ငါ့ကိုထက်မရင်နဲ့အဲ့လိုယောက်ျားမှလာလေထားစမ်းမယ်你那不要让我搞清楚，我不要搞了。你用我口鼻来。哎呀，把你表娘来，你有你了，你还能给啥逼多逼哩？没逼我，你有没没嘛？我第二天被骗了，我那没养猪嘛呗。哎呀，你这个有你了呗？啊？你把你小表娘来。你二路没没没生啥把呢啊？你二路没六把呢？你给我 AC A 五片来，你还能给啥 AC 两块的？告诉我呗。喏你要让我走他阿龙龙过去我还要找老人我再感觉我空间当中你不用我跑车开来比我没有靠边打比我飙开来比啊哎呀把你把你笑到你啊你我陪你陪你我不会一样谁不你嘛不好你把你笑到你啊你啊我那么傻你啊你修他来我来比修不他我应该变了မို့ချက်အပြင်မာနေငါခုလိုလုပ်ခဲ့တာနော်တကယ်ချက်လို့ပါငါတကယ်ချက်လို့တော်သမားဟာနင်ကဘာချက်တာလဲနင်အခုဒီစကားကြီးပြောနေတာနင်ကချက်တာနင်ကအဖေကိုလက်စားချေချင်တာမို့တော်သမားနင်ပြစကားငါ့ကိုချက်တယ်ဆိုတဲ့စကားကိုပြောနေတာ
你啊，你爱到你，谁人地面，你老是拿到你。妈不妈就，俺娘这个知道吗？妈不妈你找的是。好，真的。我看着妈的。妈就，妈就，我咋办呢？就变了。这哪都能把到些事提来钱嘛？这哪皮也硬，这哪破也，这哪那不干的来开？咱嘛干也是点皮皮哟。这哪皮呢？你啊，哎你嘛，不仅比地松个呀。จะน้องผัวเราคุณยินเนี่ยแต่ฉันเราต้องไปจูเก้ถ้าพี่อะไรใช่ไหมเชนี่จ้าลาวีสุดตู้ยินเนี่ยมาชี้นิ้วอาการได้เจ้าตัวอวิรุจนาทีนี้แก่ละคุณตัวจะน้องผัวเราน็อตเขาทับปีใช้ชูไปเลยจ้ะตู้พี่เราจะกลายเป็นยังฉันก็มีผิวเลือดอ่ะทุกสิ่งนั้นมันเกี่ยวบุษราฉันเอาที่ไปลูกไม่ชัวร์ฉันก็น่าผิวไล่ไปสักคราวจะมาน้ำเชียวพอไปลูกผิวเบี้ยวก็มีผิวกว้างเลยตรงนี้ตัดแต่เดี๋ยวผิวลูกยาวถ้าอย่างกูมีเนื้อเพชรลงมากี่สาวจะอันนี้ผิวลูกด้วยตัวเว็บผิวเลยไหมที่มันจะเอาน้ำเลยอะไรกูอ่ะฉันเอาแล็บดูอะไรมาเต้นหายลิ้วว่าดีใจตู้ไปรู้ยากตอนไหนฉันเอาแล็บดูมาซึ่งเราไม่เอาอย่างโอ้แล็บดูเธอมาเต้นหายลิ้วว่าดีใจยังไงเอาเดี๋ยวเยอะไหมติดฉันนั่นแหละเนาะอาการนี่จะเป็นเช่นไหนวะฉันจะมาไปบิโอตั้งแต่ลงที่ด้านฉันมองพี่ชายดรอมาละฉันอยากคุยพี่ชายเอาพี่เอาลงไหนในลุงเงี้ยได้ปะฉันบอกให้เช่นนี้วะแล้วแต่พี่ต้องรีบไปดรอมาละฉันน่าอะไรไปวะพี่จะน้องให้เงินกันที่เลยพี่จะน้องยังไม่เต่าโตพี่รอจะน้องยังรู้พี่มีอ่อนมีอ่อนจะน้องจูซามีจะน้องพี่เอาลูกไหมพี่ฉันจะแก้พี่อะไรล่ะว่าแต่อะไรดามูช่วยว่าเลยฉันพามันกูเนี่ยตีล่ะฉันพาไปลูกอันลูกอ่ะผมจะมากูนี่ไปบ้างไหมเนาะผมพี่รู้ฉันเลยฉันน่าจะมาจามามาหน้าสุดอะไรไม่ใช่จริงเนาะจะลองชิดูดีนะพี่อะเข้าป่ะฮิวเองจะเอาจะลองคงอายมีอายพี่ไปชิดูทำไมอาการนี้จีจีเดี๋ยวมาสิเดี๋ยวเราเลี้ยงต้องสั่งลูกตัวเกี่ยวเลยว้าวช่วงนี้จะสีดวงว่าช้าสีสังเกตฉันยังสิงตะกุทำไมฉันนี่จะกล้าลงเหนือเพื่อนเธอไหนล่ะโธ่
ဒီလိုရပြန်ပေးဖို့မလိုပါဘူးဘုရားသာမင်းနဲ့ပတ်သက်ပြီးတော့ချိုးကျစုတွေအများကြီးခံစားနေရတယ်ဘုရားဘုရားပြန်ပေးရထိုက်ရုံလားညာဟေးကျမရှိစီကဘာမှထပ်မလို့ချင်းရှင်နဲ့ကျမအခုလို့ပြောဆိုဆက်ဆံတာဒီတစ်ခါနောက်ဆုံးမယ်ဒါပေမဲ့ရှင်တခုတော့ပြောခဲ့လူဆိုတာတူသောချိုးပေးတဲ့ရှင်ကျမကိုလှည့်စားပြီးအသုံးချခဲ့ရတယ်မိုးချိုးပေါ်မှာရုပ်မှာရှင်တနေ့နဲ့ပြန်ပြီးပေးဆက်တယ်အဲ့ဒီအချိန်ကျရှင်အခုလို့ပြောနေစူးစားတယ်မနေ့မေကလာသမီးပြင်းစားလေးပါလားဟုတ်ပါပြီဟုတ်ပါပြီငုတ်လက်ကြလို့အလုပ်လေးပဲပြုံးပြုံးလေးနေတာခုလေးကစူးစားထားပါအော်ရှင်ပြန်တစ်ခုပြောရမယ်ကျမနဲ့မိုးချူကအခုဆိုလို့ရှင်အလုပ်တဘောရဟန်ဆောင်နေကြတဲ့ဘဝမျိုးမဟုတ်တော့ဘူးအချစ်စစ်အချစ်မှန်နဲ့တရားကိုတရားအရင်အောင်ချစ်ကြရဲ့ဖြစ်ပါတယ်ဒါမှပတ်သက်စော်ရတာပဲခွေချသေးတာပေါ့
လေကုန်ရလားနေရှင်းရှင်းလောက်ကုန်တာမဟုတ်လားမမလေဗျာငွေမျောရင်ငွေလေးလိုက်တာလေကျွန်တော်နောက်တစ်ခေါက်နိုင်မမငွေလေးအကုန်လုံးပြန်ရစီနေငါရှာရှင်ဝါလောက်ငွေဘယ်တော့ပြန်ပေးဘူးလို့လဲဟဲ့ဒီပါကြောဟဲ့နေငါရှာငွေလေးယူလိုက်ရွှေလေးယူလိုက်လေဒါပဲဆိုတဲ့လိုပါလို့ခြင်းနေတာလိုယူလဲစကားကိုထည့်မယ်ပြောနေလေမိုင်းမားနဲ့ကျွန်တော်နဲ့ဂျင်းနဲ့လို့လေးလင်းတူကတည်းကနေခဲ့တာပဲအဲ့ဒါမှထည့်ပြောစရာအကြောင်းမရှိဘူးနေတရားလို့နေဗျာနေတရားလို့နေပြီဟယ်လိုအဟုတ်ကဲ့ကျမအားကနေကြည့်ပါရှင်ရှင်ဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်ဟုတ်ဟုတ်ဒီဘက်ကြောင့်နေငါ့အိမ်နဲ့ငါကောင်းတယ်ပေါက်ထားရဆိုအခုလေးချင်းနဲ့ဖောက်ဆန်နေပြီနေတော့မပေးလို့ရဟာညိတယ်မမကျွန်တော်အလုပ်လုပ်လို့တွေ့ငွေလိုတယ်လေအဲ့တွေပေါင်းတာဘာဖြစ်လဲဟာနေဘယ်တော့ကြာလောက်ကောင်းလောက်ဘူးလို့လဲနေရလေငါရှာထားတဲ့စစ်စစ်အောင်စံတော့ခိုင်ပြောင်းနေအားမရဘူးငါလည်းမရနေမကောင်းနေမင်းတို့ကပြပါပြန်လို့ပါဆက်ဆိတ်ရန်ကြီးလေဟာတော့ရမလားမမမချင်းတို့တို့အတွင်းမှာအခုလိုလုပ်ငန်းတစ်ခုကိုကြိုးကြိုးဆဆနဲ့ပြန်ပြီးထူထောင်နိုင်တဲ့အတွက်ကျမရှင်အရင်ချစ်ကြည့်ရဲ့တိလားရှင်မှာကိုပိုင်ရေရှင်နေရှိရဲဆိုတာလဲကျမအဆရရဲ့သိပါတယ်ဒါရီကကျွန်တော်ကြောင့်မဟုတ်ပါဘူးကျွန်တော်ဘေးနားမှာနေပြီးတော့စိတ်အားရောလူအားရောနောက်ဆုံးငွေအားအဆဆဆရရဲ့ကျွန်တော်ကိုကူညီပံ့ပိုးပေးတဲ့ဟောရီရဲ့ကောင်းမလေးကြောင့်ပါမို့ချော်လဲအဲ့ဒါပြောနေပါနဲ့တော့မပြောလို့မရဘူးဟင်ရဲ့ကိုဘဝတစ်ခုလုံးဆုံဆုံမြုပ်ခံနေမှာပြန်ပြီးတော့တက်မှန်အောင်ကူညီပေးခဲ့တဲ့ဟင်ဝင်ရဲ့စေတနာကိုကိုတသက်လုံးမှတ်ရနေပါစေဟုတ်ပါပြီဟုတ်ပါပြီဟင်ဝင်နဲ့ကိုနဲ့ဘဝတစ်ခုလုံးအတွက်အရှိကြီးရဲ့စကားလေးတစ်ခုကိုလေးနဲ့ပြောချင်တယ်မူချုံမပြောပါနဲ့အောင်ရှင်မပြောခင်လေးကျွန်မကိစ္စတစ်ခုဝန်ခံစရာရှိရဲ့ရှင်မောကပျက်စီးခဲ့တာရောရှင်ကောင်မီပြိုလဲခဲ့ရတဲ့အရာကျမအမားကြောင့်လည်းအများကြီးပါပါတယ်ဟုတ်တယ်ဘာလျှောက်ပြောနေရလဲဟုတ်တယ်မို့ချို့ရှင်နဲ့ကျမလို့တဘောရပတ်သက်ပြီးတိတ်မကြခင်မှာပဲအခါနေကြီးကျမရုံငန်းကိုရောက်လာခဲ့တယ်အဲ့ဒီမှာแต่พอมาตะสามะส่องดีแม้เหี้ยวชิดตะบัวลงด้วยลิลิเนี่ยน่ะเปียวมั้ยสรุปสักครั้งเปียวมาไหนโหชุดูมามิมิงกว่าจะมาคุยหรือเปล่าโหชุเย้เจซูก็เต็มไม่ไหนบาแล้วเนาะရှင်ကိုကူညီခွင့်ရတာနဲ့ကျမလုပ်ခဲ့တဲ့အဖြစ်ကို
ပြန်ပြီးပေးဆရလို့ပဲကျမခံယူပါတယ်ရှင်ပြောမဲ့စကားနဲ့လေကျွန်မမထိုက်တဲ့တော့ပါအဲ့တော့အဲ့စကားလည်းပြောမနေပါနဲ့တော့ကျင်းလဲဆိုလို့ရှိရင်ကျမရုံကပဲလာခဲ့ပါကျမကိုပြန်ရမယ်လို့ပါရှင်ဟာမရဘူးဗျမရဘူးကျွန်တော်ကအခုပဲအလုပ်အပ်ချင်တယ်ကျွန်တော်နှလုံးသားကိုအမြင်ဆုံးအစားထိုးချင်တယ်အဲ့ဒါအကျိုးဆောင်ပေးပါရှင်ဟုတ်တယ်ကျွန်တော်ရဲ့နှလုံးသားပျောက်ဆုံးနေတာအဲ့ဒီပျောက်ဆုံးသွားတဲ့နှလုံးသားထဲမှာကျွန်တော်ရဲ့အချစ်တွေရောကျွန်တော်ဘဝရဲ့ခွန်အားတွေရောကျွန်တော်ရဲ့တာယာပြည့်ရှင်မှုတွေရောအားလုံးပါသွားတယ်ခင်ဗျာအဲ့ဒါကြီးမရှိပဲနေကျွန်တော်ပဲသက်ရှင်နေပါလေ။ဟုတ်တယ်။မချို့မချို့လား။ဟုတ်တယ်။ဒီမှာဟင်းမှာခုလိုရှိရတော့အဲ့ဒီနှလုံးသားကိုအစားထိုးအကျိုးဆောင်ပေးရမှာခဏလေးအတွက်တော့ခဏလုံးအတွက်ပြီးတော့အကျိုးဆောင်ကက second 1500မချို့မချို့ကဘာမှလဲ။ရှိပါလားကျွန်တော်တိတ်ချရတဲ့ကောင်မလေးရဲ့နာမှာအနည်းဆုံးနေရာမှာကျွန်တော်ရှိပါမယ်ဟယ်လို